吃吧，咋的不咋的？啊对，邻居不要喊你。那是要叫的，那是要喂嘛。那是要对麦。敲对敲对，不闹嘛的。不闹嘛，皮包的，哪把的鬼呀？困难队，行不啦？困难队。OK， 接着玩了。接着玩。五班教头。五班教头。没办，宝贝啊，没办的单面嘛了。不那五班教头了，我单面面是了。好的。好了，哪边穿的了？哪里不拉了？这谁要摘的？这谁要？这谁要？赶紧对麦。东队。不浪漫嘞。不挂包，俺这呢东队还没挂包，俺家没错。OK， 你这把着呢。接着吧。我这把嘞不拉嘞。啊？啥子？对麦摘的，对麦。拿的呀，刚刚，拿的呀，刚刚，拿的好，接着呢，倒闭倒闭鬼，接着吧，来来不来来不来，你那边吧你的。你那谁？这谁要不啦？这谁要？这谁要？谁挂了呢？他来接住吧，别打透了。他来打透挂了。应该拉吧，别阿老那没水泥过，他不挂你嘞。他拉漂亮不？他不也不拉吧嘞？啥子要养不啦？啥子要刚刚嘞？不拉嘛皮嘛嘞？不拉皮啥了嘞？我啥子要摘的？刚刚被卖了。啥子要刚刚我们要的？问你这样啥子？问你这样啥子？啊？嗯。被谁吸走了？啥子干干嘞？别整啊！别整啊！麻子，麻子，麻子，别拜拜。对麻子，西边要水了，不水了，拜拜。没几枚了，你们对麻子。我不也对麻子吧？那，他俩吃对呀，他俩吃对，吃对嘛？他俩摘点没水泥过的，谁屋里泡养？挖一口那边，牛的叫他叫水也买的，主要是俺们楼道过，都他妈买的，我偏体要命啊！那叫一千的高的，这哦，我那旮旯里的不这样啊的，我那这样的是啥的？我有东脑，东脑，我东脑就叫到家门了，收吧，我那会叫你的，那玩的牛的里的，叫一千四，原来。你养没没？吃对呢，喂他的。啥给你带病？养没没过？没安的，没安的过。吃的他妈空虚的，喝的他妈空虚的，白的鸡也那个，冻的他妈安虚的，白鸡的算是鱼食的过鸡啊不咯？白鸡的算的讲的，哪个来的巧克力的骗你吧不咯？你这问的呢？你有没有一单？冻个那老手也叫刚刚骗的，然后我那洗澡哪里啊？吃对呢，带呢，别忘没。收购的教室教到你，我马上下哪里的班的，再嘛就完了。就那路啊，他爹妈喂他那毛的在叫，来天嘛别喂的，来天嘛养的皮的在叫，喂喂零零零，叫养妹妹，过多叫奶奶嘛就完了。一堆拉的，烟买的，叫干娃的，叫干面的，叫水高的。那你摘的有没？十吨东当完了，十吨东当过，十吨东当过吗？吃东啊嘛，那回呢？吃
跟东方国王失踪了。姑娘，姑娘，我娘嘞，姑娘，没跟他爸过，得下鸡吧，过来看一下，得下鸡吧。这个叫个是的，谁有过，谁有叫过？那他也也那吧嘞，那他的谁有那也那吧？那姑娘，我娘嘞，那我家姑娘老家乱嘞，姑娘。那你叫哪里？就那路没呀？哪里叫上马索路嘞？对面生产的鸡皮大哥，上皮嘛，等哪一回来就上皮嘛，没呀？有谁安那这样搞路吧？那国家你过一个。哪里去是吧？那，哪里啊？那，我的那边家老多，哪里不哪里？哪里啊？打比方那边，不哪里啊你？七十，你那边哪边嘛嘞？那谁啊？那谁啊？七对。吃得没没了，叫意大利来，大家生意，他打的面的锅，谁打卖的？我生源生源是推半片他的，就那块白西门了。不也六百买的，吃得他的不用那等老家没？偏偏我呢，他那呀吃得，压力些，腰没买到过，看哪里吧，看哪里吧呢？这三六，就是吧。吃多了，吃多了你就来么盖不进来了呢？啊，大小的，干了吃的。OK， 要不买那个？他那里鸡皮买那个呢？他那不拿嘞？对买呀不啦？拿得要？拿得要？拿得要那个？记得呢？他那拿得透了，他那拿得透。啊，不用了，不用了。我白鸡话嘞，可能叫是打他三了，奶奶叫的。我里头白家里的吧，那白了买的，不拉表嘞。扣你，扣你也叫的。他那来没改过，他那来没改过呢，叫是打里的，白都也打两表，你看着打两里的叫的呢。谁代表？谁的那个？哪里的？那么你来不？啊。二十岁的小伙子。哎。他比较比外面买到贵呢，太硬了。他那不拉的，叫他接的喏，叫他练练练牙膏的，不拉嘛的。啥的要？啊？啥的要喂嘛？不拉嘞，这边这边这边。叫你啊，那等一下的，叫哪里的来？那你接着吧，你接着，那叫几个？那叫我。他那明天谁背他的哈嘞？完了。对吧嘞？明天谁背的？他背下来没呀？小灯，小灯都拿，小灯快点没呀？明天过来好不好？好，在家里玩呢。干嘛嘞？没盖楼，啊？没盖。那鸡皮啊，叫的鸡皮皮啊，阿在他们面哦。小灯没被他叫啊，顶天水，小灯变窄的，他就是说，变特别要的水路没有，我们来回。他来不了了，他来不了了，哥。你不来骗不了你。那谁要摘的？没有了。喂嘛。那谁要？不浪费他了嘞。啊？啊，没丢呢。
不让买嘞，不让谁买嘞？不让收购店了。得不用阿丁家里边干净是吧？我话你那单机啊，我外边买老板骂他的老。啊，十三单也，二十单，一里单机啊，一单了都买了是。反正你不买来呢，他那边去，你光到哪种？光哪种？你光么旅游呢？接着，他不想带人家过节了。哪里不来了？哪里是老来了？你不来了？你走？走远了。我哪么偏不来看你啊？叫个爸来看你啊？小姐的，刚刚妹妹，小，你好的。走开吧，要不，哎，那是六年过第一年的，也得同年大呗。卡拉杜耶杜。那牙我没咬了，老贝他嘞，不是的咯，飞机开嘛啦，谁飞机开的飞的不行。哦，牙我们留呢 ，OK， 接着。哪里不到嘞？东阳，你票啊，你？对呀，那。啥子哥哥？你是？哪个票来不？哪个是嘛啦？哪个是？司机吧。那姑妈，我这姑妈到西北到哪里？喏，完了没皮水皮，你朋友，我朋友，啥子？那那地也都卖。顶啊子！我不打牌呢。我拉都拉，拉他个地，那是个不打牌呢。顶啊子，西北去吗？结束吧，西北的你过来，结束吧，对吧？结束吧，来年嘛，该打吧，变呐。便宜口的，哪里不拿嘞？明个大吧，这他没水泥不帮，阿都明个大吧呢？哎，他来来接着呢，他不用来边，扣，第二个扣，我来干净。那谁要干嘛的？那谁要？哎，喂嘛，喂嘛，插队，好了吗？在哪里美女？上阿队呢，下队呢，他我没搞过。为啥你有变没跑？我那里嘛没跟他吧？那为啥的？那礼拜六吧，都十八的，我都十的，为啥也没跟他吧的？你过瘾了？嘛他吧，明天你叫完我拉票来点钱嘛？另外他的地方旅游的嘛他，另外估计当中也那对吧？他不好眼高呢，就弄明天你叫到哪里啊的？啊，我都两叫人来比亚山，靠那来来转路下来对不对？啊，底下比亚山，底下比亚山要多少米？你过瘾对吧？底下你就是对吧？那。你要比要在要装嘛那不装了算了吧那就明个了吧明个了吧阿龙明个了吧那算了吧说到家吧阿龙那回答你啊老板你今天我才老板的那阿贵老板他对面就带他不比我高一点给别人来家比比说叫你的其他也没水不会在这些叫你的变化比较刚刚我也要的他那不那么了当然那推路吧看你你要干什么我没有了其实那是等一下在 C 点等一下在 C 点哪里啊是等 C 点等一下在 C 点不用这样在办哪里啊卡拉松不用这样在办不用这样在他那个没要，他那不拉嘛嘞？我上个月没有了，俺那等着陪他去了，俺那批陪来着，俺那批来陪他，为了保的，龙王知道的，俺等着陪他，为了叫我们。咋的了？哎呀，他那不拉嘞？哦，今年别的还没丢了，哎，谁陪陪他去了？
တကောနှစ်တိုင်းပေးထားတာတကောနှစ်တိုင်းပေးထားတာဟုတ်လားမစိုးမှတ်ပြီနော်တကောနှစ်တိုင်းပေးထားတာ၄ကောင်း၈တိုင်းဘယ်ရလို့ဆို၁၀တိုင်းပေးထားတာ၈တိုင်းနေမှာစပေးတာနော်အဲမှတ်မိရဲ့ဘယ်ရမလို့နော်ကိုတော့အတိလို့လာလို့လို့မရဘူး၁၀တိုင်းကမရဘူးလားမရရင်ဘာပဲဘယ်လောက်မှလဲဟာ၈တိုင်းနေပြီး၁၅တိုင်းပြီးတက်ပေးရမလားမလွယ်ဘူးကွာမလွယ်ဘူးမလွယ်ဘူးနော်တကောင်းကို၃တိုင်း၃တိုင်းတကောင်း၃တိုင်းတော့ကြိုက်တယ်ဗျာဘယ်လိုလဲ၃တိုင်းဒီတစ်ခါတော့မတက်တော့ဘူးနော်ဒီတစ်ခါမှမရရင်ဒီကြောက်ပြန်မြူခဲ့တော့တယ်ဝေးနော်တကယ်ကျွန်တော်ကနော်ဒုတိယတစ်ခါကိုဈေးတက်ပေးထားတာဆိုတော့ဒါလျား၃တိုင်းတကောင်း၃တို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 င်းဆိုတော့အားလုံးပေါင်း၃တိုင်းရမယ်ဒါလေး၃တိုင်းစီးအောင်ကြော်လေးကတက်လို့ရတယ်ကြော်လေးကျတော့နောက်ရလာပြတယ်တက်ပါတယ်နော်။ဟိုမာလေးလှတယ်ဗျာနော်။လာမင်းပမာလိုပဲနော်အေဂျင်ပြီးမှကာလာလေးကဒါဘယ်လိုလဲ။ဘာလဲချက်ကိုကြီး။1500နီနီဘလောက်။နီနီဘလောက်နီနီဘလောက်။900ကက်ကက်ကြိုက်တယ်။900ကက်ကက်ကြိုက်တယ်။အရေးပွင့်အောင်လားနော်အရေးပွင့်အစီတော့ရော့တယ်။ချွမ်းလာတာဗျာ။全辣了全辣了我老妈骗我来看看我来看看老师来看来先要到塞班高高兴吧看来先要到塞班高高兴吧塞班东西东西看来老多慢他的吧我大了不能那塞小的他妈去လျားနံပါတော့29တရမ4ဆက်6တရမ4ဒါချမ်းပါတော့ဒီရှိရရေပွင့်ရလေအဝါရေအဲဝါယုံမတူကကျတော့မျိုးရော့တာဗနာ17တရမ1ကိုးတရမ5ဒါမမဆောက်တော့ရှိရအဝါရောက်တော့တန်းတယ်နော်6တရမ6စီမရအနာသာရှင်းပေးသေးရှိလားရှိပါဦး900ကက်ကက်ကြိုက်ကက်ကက်300မရဘူးလားမကက်သေးဘူးလားထက်ကက်ရအောင်ပါလားဘယ်တော့ကက်ရမှာပြောကိုအဲ့ဒါဖြုတ်ပြီးကလတ်ချိန်ချိန်လို့ရလားအနာကျင်းနဲ့ဈေးတက်အောင်လို့လေဘယ်လိုကျွန်တော်တက်ပေးမှာကောင်းကောင်းတက်ပေးမှာမလို့ကဲနားမပရင်ရှိရပြန်တက်ပေးမယ်နားမပရင်ရှိဟုတ်တယ်ဟုတ်တယ်ကျွန်တော်ကျော်လဲတက်ပေးဖို့တော့ကိုဖြုတ်ကြည့်ပြီးပါကောင်းကောင်းတက်မှာအခုတို့အခုတို့ကျော်တော့လဲဈေးကိုင်းမှာပဲဖြုတ်စေချင်ဒါဒီလိုဖြစ်တာနော်ဒီမှာဦးကျော်လေးပဲပါတယ်ကျောက်ကကာလာလာတယ်ကာလာလာနော baby 嘛飘完了他被人吸嘛了他被人吸嘛了တက်ပြေးလေငါကိုမရသေးဘူးလားဘိုးလေးရောင်းရောင်းခိုင်းတာမဟုတ်လေစီးခိုင်းတာဟုတ်တယ်နားလေပါလေ350ကျွန်တော်လိုက်ကကိုမတိုက်ဘူးလေကျွန်တော်ကြံ့ရင်လည်းတက်ပြေးတယ်ကိုတို့ကြံ့ရင်လည်းစီးပြီးဆွဲတို့တိတ်မဝင်ရေပေါ့နော်ကျွန်တော်ကတခါတည်းပေးတဲ့စင်းနဲ့ရောင်းခိုင်းတာမဟုတ်ဘူးနော်ကိုလည်းစီးခွင့်ဆဲခွင့်ရှိပါတယ်နော်ညီကိုလေးဖြစ်အောင်မိဖြစ်ဆွေဖြစ်ဖြစ်ခြင်းလဲတကယ်လို့စီးပြီးမှအရန်ကွာလို့ဖြုတ်လဲစိတ်မဆိုးဘူးကျွန်တော်တို့ကစိတ်ဆိုးတဲ့အထဲမှာလည်းမပါဘူး
တရားကွာရင်တော့မစည်းပါနဲ့အားနာဖို့ကောင်းတယ်လေ။တော့အခုတို့တည်းလည်းမကောင်းဘတ်ရှင်နဲ့ဆက်ဆံရတာကြောလေ။ပေးသေးမရှိလို့ကျွန်တော်ပေးရတာပါ။ပေးသေးရှိရင်တော့မပေးဘူးလေ။တော့အခုတို့900ထပ်ထားရဆိုရင်တော့300တောင်းရတာမပေးဘူးရ။ကျွန်တော်မီးရင်ပေးမယ်မမီးရင်900မီးရင်ပေးမယ်900ပုံရင်ပေးမှာပေါ့နော်။ဒီမှာဦးချောင်းလေးနည်းနည်းလေးနည်းနည်းလေးပါသွားလို့ကောရှာထားတာလေးရှိရရောင်းပေးမယ်နော်ဒါလေးနဲ့ညီမခဏလေးနော်ဒါလေးဖြတ်လိုက်အောင်ပါလောက်ပါငါ့ကိုရဒီဖောင်ရောငါ့ဖောင်ရောမိတ်ဆွေဖြစ်နော်စီပွားဖြစ်ဝင်းဝင်းမရအောင်လားဘယ်လောက်စီမလဲဘဝ900နီးနီးလောက်ဆိုရင်စီမဲ့ပြောပြမှာ900လောက်ဖြစ်သွားကြမဟုတ်ရင်အခု900ကိုဈေးပွင့်ခိုင်းပြီးတော့ကြောက်လာတယ်ပေါ့ကြောက်ကအကလာလေးလဲကလာလေးလဲမိုက်တယ်ဒီအပေါ်အပွင့်ကကိုရာကြောက်ဖြစ်တယ်ဝင်ရလေးပေါ့နော်အပေါ်အပွင့်ကွာဖရန်တို့ပါဗျကိုဦးအောင်ဆိုင်ဝင်းကွာဖရန်တို့ everybody အားလုံးတော့မိတ်ဆွေညီကိုတွေကျွန်တော်တော့တက်ပြီးမှစီးတင်တော့တယ်ဗျာနော်စီးပြီးစီးတော့လားစီးပြီးမှတက်ပေးတင်တော့လားကိုဘလားဘလားအကုန်မစီးဘူးလဲဘာ900စီးပြီးရတော့ချေချူအား900လေးရဒီလည်းကြိုက်ဒါပဲတူက900အောက်မစည်းကျင်တော့ဘူးဆိုတော့လေနော်ဒါလေးက22သိန်း22သိန်း20နဲ့22သိန်းတက်ပြရမရဘူးတဲ့ဒါလေးကဖြုတ်မှလာလားဖြုတ်မှလား3သိန်းလေးနဲ့ဟောဘူးပြောရမယ့်လူလေးလားကြည့်မယ်လေခါကြီးကြည့်မယ်လေကြည့်မယ်လေโอเคကျေးဇူးဒါလေးလားတော့90မရှိဘူးတဲ့ရက်ဆက်တယ်ဗျာနော်ရက်ဆက်တယ်ဗျာနော်အန်ဂွေတို့မရှိတော့လည်းမတတ်နိုင်ဘူးလေတော့ကိုရီးယားစိတ်ဆိုးလို့တော့မရဘူးဗျာသူတို့လည်းသူတို့မှားတဲ့ဈေးနဲ့ပိုင်ရှင်မှားတဲ့ဈေးနဲ့ကွာလို့မရှိရပါနော်ကျွန်တော်နည်းနည်းလေးဆောင်းဦးမယ်ဟုတ်ပါဘူးဟာလေးဘယ်လောက်လဲဟောထားလေအောက်ကိုပြန်ချဘူးဟမ်တစ်ထောင်မှလားနည်းဘယ်လောက်လဲကောတထောင်ပေါ်မလားထားတော့ကြိုက်တယ်ထားတော့ကြိုက်တယ်ဗျဟုတ်လေကျွန်တော်ထားအောင်ကြိုက်တာကြိုက်တဲ့ဈေးပဲပြောတာဘူးလို့တထောင်မှာကတော့တထောင်ပေါ်ပေါ်ကျွန်တော်ကကျွန်တော်ကြိုက်တဲ့ဈေးပေးမှာထားမနည်းဘူးဘယ်လောက်မှဖြစ်မှာလဲဘယ်လောက်ပေးတာလဲ900ကျွန်တော်မနည်းဘူးနော်ညူစွာထားအောင်ဆိုတော့900တော့မအောင်ဘူးတော့ကျွန်တော်ကလောရနိုင်လားထားအောင်ပေးမှတော့900မအောင်ဘူးနော်စီးနဲ့ကမ်းနဲ့ပေးတော့ကိုနော်အဲ့ဒီလိုလေ900တော့ပေါ်တယ်ကျွန်တော်ပေးစီး900တော့မမီဘူးပေးရမလားပေးပြီပါလားသူပြောတယ်ဟုတ်900တိမမပေးသေးဘူးလားကဲချောင်းမဲဟာလေးစရောင်းကြည့်အောင်ဒါလေးကဆွဲကြိုးလေးနှစ်ကော5တိမ့်ပါ5တိမ့်ဟမ်ဒီလိုကြည့်လိုက်လေပေါ့ဒါမြင်တော့မဲကုန်းမတက်ကြည့်ရပါစီးပြီးမှစီးပြီးမှဆွဲရမှာလားကိုဒါလေးကကျွန်တော်တို့ကကာလာဆန်းခေါ်ပါဘောနော်ကာလာဆန်းလေးကာလာဆန်းလေလေးက9တိန်းဝယ်ထားတယ်အပွင့်ရေတို့ရေကြည့်အောင်နော်ကြည့်ပါကိုကြောက်လေးရတော့အတက်ဆန်းခေါ်တာကြောက်တာအသားနဲ့မြင့်တယ်ကာလာဆန်းအတက်ဆန်းနေ့လေးရှောင်းရှိ30စနစ်စနစ်စနစ်24 24ပွဲ24ပွဲ24ပွဲ9တိန်းဆိုတော့ဘယ်လောက်ကျတာတပည့်ရော2000ကျော်လုံးကျတာလေနော်ခြိုက်တဲ့မိတ်ဆွေညီကိုတွေခြိုက်တယ်ယူမယ်โอเคပါ5တိန်2000กว่า5တိန်2000กว่าပါကာလာဆန်းအတက်ဆန်းပွင့်နေပါနော်ချောစီချောတာလာတယ်ပဲကြီးတယ်ဗျပဲက3ကလပ်2ကလပ်နော်3ကလပ်4ကလပ်2ကလပ်အဲလေးဆုံး2ကလပ်လောက်ရှိရနော်အတေးပွင့်ဆုံးအောင်5တိန်2000กว่า5နဲ့5ပါစန္ဒီလီယံရရနော်စန္ဒီလီဟုတ်တယ်
ကိုညီညီနောက်ကြတယ်ကိုကျော်မင်းကိုကျော်မင်းနောက်ကြတယ်ဖန်စတာဖုန်းနံပါတ်လာပေးပြပါကိုမျိုးကိုကိုနောက်ကြတယ်ကိုမျိုးဝင်းနောက်ကြတယ်ကိုအောင်ကိုလွင်နောက်ကြတယ်ဖန်ဒီဖန်ဒီကိုညီညီနောက်ကြတယ်နော်ကိုနော်ဘာတာလက်ဘာတာအလက်လက်ကောင်ဟုတ်တယ်ဘာတာလက်နောက်ကြတယ်နော်ကိုနော်မေလာဝင်းနောက်ကြတယ်ကျွန်တော်မြင်နေသေးကောင်းကောင်းပေးကြည့်မယ်လေဟုတ်ကဲ့နော်ကိုလည်းစိတ်ပြောင်းရစီးပေါ့နော်မပြောင်းလည်းမစီးနဲ့ပေါ့ကျွန်တော်လည်းလုပ်ကြည့်အောင်လေနော်အဲတူကတော့2000ခေါ်တာဗျ1000ပုံမှန်စီးခြင်းတယ်ပြောတယ်ကျွန်တော်တော့5000ပေးထားတယ်ပေါ့နော်5000ကိုမနီယူပြောတယ်ပေါ့မနီယူပြောတယ်ပေးထားတယ်ပေါ့နော်ခဏလေးပါလေတစ်ချက်ကြည့်အောင်နော်ကြည့်ပြီးတော့ကျွန်တော်စီးပေးအောင်ချက်ကတော့လာတယ်ဗျာနော်ပေးကြည့်ကြည့်နဲ့ရေလာတယ်အသားလေးလည်းအသားလည်းကောင်းပါတယ်နော်ပဲကြီးတယ်နော်တတိလေးပဲရှာနာလေးတတိလေးဒီနားမှာပါတယ်နော်မိနစ်ထုံးမှမြင်ရတဲ့အနာပါနော်အကြီးကတော့အဝါရေဖြစ်ပါတယ်နော်အဝါရေဈေးဝါရေပဲတွားပါပါနော်ကြောက်ပဲကြီးပါတယ်ဗျာနော်ဒီမှာကလတ်ချိန်နဲ့ဆိုရင်တော့ကျွန်တော်တို့5ကလတ်6ကလတ်ပဲရှာလဲရှိပါနော်စနစ်တရမခုံရှိမယ်စနစ်တရမသုံးရှိမယ်ခွန်တတမတုံညာရှိမယ်ဒါနဗံဆောင်ရဲ့တပွင့်ကိုတိုင်းမိတာပါတက်ဆွေလေးတိုင်းအောင်နော်73တတမ3ရှိမယ်71တတမ2ရှိမယ်6တတမ9ရှိပါတယ်ဗျ550အာကောင်းတော့ရန်နေဘာလို့တော့550လက်စွပ်တစ်ခွင်းတော့550ပေးထားတယ်အဲလက်စွပ်ကလာတာပဲလေတဲ့လေငါကောလေနော်အဲလက်စွပ်ကလာတာပဲငါကောဒီလက်စွပ်ရဲ့ဂုံနဲ့ဒီကြောက်ကအာယုံရှိသွားတာပါနော်အဲ့ဒီလိုပါလက်စွပ်ရေကပိုလာတယ်လေအရေလဲလာတယ်ဘာမောက်ကုံလဲလာတယ်ဆဲဒီနဗံကကျော်နည်းနည်းမောက်ကုံလေးနည်းနည်းကြောက်တာလက်စွပ်တော့မကောင်းကာလာတော့တရုံနဲ့ဒါပဲဆိုရင်ပဲဥပ္ပတိပဲမညူပေါ့ဒီကြောက်ကကြောက်စီကြောက်တာကာလာအကုန်လုံးကလက်စွပ်ကကောင်းပဲလက်ကောက်တံပိုးဘယ်လောက်ကျလဲဘယ်လိုလက်ကောက်တံပိုးဘယ်လောက်ကျလဲမသိနော်စီးကြည့်ပါဆုံလိုက်စီးတာကျွန်တော်နော်550စီးရအောင်အဲ့ဒါချာကြည့်ပါအသားလေးတို့ရဲ့ဟောလေးချစ်တယ်လေးဝါချာလေးဝါချာဟောတာလေးလားဒါပဲလားဟာညာဒါပြင်ပြန်ပါပေါ့ဘလီယာကြီးနှစ်ပြောစရာကြီးနော်ဒါပြလားပြောလဲဟာကြီးတိတ်80ဟိုမာလေးနီနီခေါ်ကြပါနီနီခေါ်ကြပါနော်အိုင်မလာကြီးတော့ကအမလေးပဲရလဲအမလေးကိုလေးဒီဖအပို့သွားညီမလေးပဲရလဲကမတိုးနိုင်လေမင်းကလေးဆိုတော့နည်းနည်းကြိုကြည့်ပြန်ဟုတ်ကဲ့လာမယ်နော်လာမယ်လာမယ်ဒီမှာဒီမှာလေဒီမှာတိုးရအောင်ဆရာဒီနေ့ဆရာမနီယောဟုတ်ကဲ့ဘာလို့ဆင်းကျေးဇူးပါတော့တော့ကြောက်တော့မြေတော့မေးပါတော့ဟာမြေတော့မေးပါအမြင်ဆိုင်အေးကိုတစ်ဆယောက်ကြိုက်တယ်ကောင်းတာပဲလေဒါပတ်စကွေးလေးဘာမှလုပ်မရဟုတ်ပါလေ6တိတ်6တိတ်လောက်ပေးပြီ6တိတ်ကောင်းကောင်းပေးထားတာကကြီးရင်းနှီး5တိတ်အောင်ပြပါရကိုပေးရနော်မင်းတိပါလေရှင်းမလား6တိတ်ဒါလေး6တိတ်ရှင်းမယ်ဟိုပါလေအနာစာရှင်းပြ6တားကြောက်စီလာနော်အချီပေါက်လေးဟိုဘက်ဒီဘက်မြင်နေရတယ်ဒါတန်တယ်နော်ဒီကြီးရှေ့ကဝါရှာလေးတွေကတန်တယ်မြေတန်းဝယ်ရတယ်ဗောနော်ဒီရှေ့ကအလုံးမောင်ဒီမှာအချီလေးကတစ်ခုနော်ဒါလေးကဒုတိယအချီဒီအလက်ကလေးကအလုံးမောင်၄ခု6 9 8 9 10 11ခုရှိပါဗောနော်11ခုဝါရှာလေး11ခုဒါလေးကတော့တေးပါရဒါလေးကတေးရဒီကဒီလောက်ဒီလောက်ထိအောင်လုံးလုံးလို့ရတယ်ဒါလေးကျော်နဗံလောက်လေးတွေသွားပါဒါလေးက6သိန်းစီးမယ်နော်ဒါလေးလက်ဆက်ဖြတ်
ဟုတ်ရောဘာလဲအရင်နေ့ကကြည့်ပြီးသားပါဘာလဲအရင်နေ့ကကြည့်ပြီးသားလေကျွန်တော်တရားအောက်ဖေးရမရရဒါလေးကြိုက်တယ်လေဈေးမကြိုက်တာကားကိုရကြိုက်ပြီကြောက်ကကြည့်ပြီးသားအပွင့်အပွင့်ရဘလားနေ150ပါကြောက်ကြောက်ကြိုက်တယ်ပြန်ပေးရမလားတရားနည်းနည်းပြန်ပေးမယ်အပွင့်200ပါ250ပါနော်အပွင့်200တရားနဲ့တွေ့ကြပါဘယ်လောက်ကြမှာကျောင်းလာတယ်ကောလေတောင်းတော့တရားဟုတ်နော်လေးပလင်းလေးတွေလာပါတယ်နော်အားကြီးကြည့်မယ်နော်ကြည့်ကောင်းရေဟုတ်ပြောပြောအရေးကြီးတဲ့လူတွေကိုပို့ကြည့်ပေးမယ်ဟုတ်ဟမ်အော်ကို70ဆမေးလေကြာရင်ကျွန်တော်တက်ပေးမယ်ကောင်းကောင်းအဲမဟုတ်လေငါကွာကျွတ်ပေးစေးရမနေ့ကနေ့ဒီနေ့တော့မတူဘူးတော့ကျွန်တော်ပြတာဈေးကွက်ကအဲ့လိုဖြစ်နေတာဈေးကွက်ကအဲ့ဒီလိုမနေ့ကပေးထားရင်တော့ဒီနေ့ကပြန်ရောက်ချင်မှရောက်တော့တာငါကြာပြီလေ150ပေးထားတာ70မေးပြီးမှကျွန်တော်ကြာရင်တက်မယ်ဗျာနော်မေးကြည့်ပါအပေါ်ရပါဟုတ်လားရောက်ချင်ပါစီတိန့်70ဈေးမယ်အပွင့်150အဲ့ဒါထောက်မယ်ညီမ။ဒါလေးက3,950။ဒါလေးကြိုက်တဲ့လူကိုရှိရင်လာတာ။ချက်ပါမှာလာတာနော်။3မိနစ်ကိုပဲကြီးကြီးနေတော့ဗျာပဲကြီးကြီးနေ။3,950။ရမယ်မရဘူးတော့အမမခံနေဘူးပေါ့နော်။ကြိုက်တဲ့ကိုရှိရင်တော့လာထားလို့ရပါတယ်နော်။ဒါလေး950စီးထားပါတယ်။3မိနစ်မှာပဲကြီးပါတယ်အရွယ်ကြီးပါတယ်အရည်လာပါတယ်။လာမယ်တော့ဝင်လာမယ်။ဒါလေးကျေးဇူးပါ။ကြားတဲ့ကိုရေပို့ကြည့်ပေးမယ်လေ။မင်းရလေရလားမင်းရပြန်လာကြည့်မယ်လေဘာလို့ကျေးဇူးအားခဏလေးပါကျွန်တော်မရတဲ့ဟာလေးတွေအားပြုခဏလိုက်မကြိုက်ဘူးကညီလက်ဆော့ကညီဝိုင်းဝိုင်းလေးနေဘာလဲဘလားလဲ250ရောက်ရမလားရောက်ထိုင်ဖို့ရေနော်ထိုင်အောင်ပို့ပါတယ်။ရောက်။ရောက်။ရောက်ကြတာရောက်။ရောက်တဲ့ကြက်ဘလောက်ပြီးမှာ။မကက်ဘူးဗျရောက်။ဝေးမှာတော့မနည်းဘူး။30ဘလောက်မှလဲ30လောက်။ဟော30မှာစီးမှာ50လောက်မရဘူးလား။50ကတော့မလွယ်တော့ဘူး။ဟုတ်လား50လောက်လွယ်ရင်တော့ကျွန်တော်တက်ပေးမယ်။โอเค50လောက်လွယ်တော့โอเค30လောက်ကြီးလိုက်ပါကျွန်တော်တော့တော့ဆောင်ရအောင်50လောက်ပါ။စီးပါငါ့ကိုရခါလေးဆွဲတာ။ပြီးတော့ကြောင်းလည်းမရအောင်။40လောက်ဆုံးစီးစီး။ဒါလေးဘယ်လောက်လဲအတက်ဆန်းလေး။80တိမ့်မရမလား။ဒီရင်းတော့ပေးကြရတယ်။ဟာတယောက်ကြိုက်တယ်။ပါလေအတက်ဆန်းတော့ကျွန်တော်ခုနကလာဆုံးလူမျိုးတဲမှာဆိုဒီတဲ့ကြည်တဲ့ဟာရတော့ပါတယ်နော်ပါလေ9တင်းရဆိုကောင်းကောင်းတင်းမဲကောင်းကောင်းဝင်လို့ရတယ်ဒါပေမဲ့သူ9တင်းရအဖွင့်မခံဘူးပါလေတိုင်းအားတော့အမားလေးညီမလေးဘယ်ရလဲပြောဒီညီမနဲ့အမားမားနဲ့ပြီးတော့ပြန်ပြီးကြည့်ပေးမယ်နော်ไอ้ยาโคราเนี่ยจ้ะปริศนาเนี่ยตามไปๆก็ครับพี่ๆๆครับครับอะไรเปล่าเลยนี่70นี่70ชอบๆใจได้ซื้อกว่าเดี๋ยวมาเสียเอาใจได้เสียเอานี่4 6 8 10 12 346ติ้งมีมั้ยล่ะ6ติ้งตะเวง4,000จ่อๆจ้ะเนาะจ่อตากะงะเฉ็ดบอดี้งะเฉ็ดนี่เว้ยจ่อตาจ่อสีก้านเนี่ยเนาะบาลี6ติ้งมีมั้ยครับ30 30ซื้อได้มั้ยต่อพี่งะน้าจ่อจิมาครับกุยบาลี้จ่ายไปล่ะล่ะจ่ายนี่ป่ะไปเนาะกูบอกไปตาพี่ว่าแหละบะละแหละกู600แล้วเว้ยเนาะครับกุยอนาลีนี่ป่ะเลย600แล้วเว้ยเนี่ยนี่ๆเปียวဘယ်လောက်ပေးရလို့လဲ။ဟော200တော့ကြိုက်တယ်150မမီဘူးကျွန်တော်။အနာလေးတွေပါလို့ကိုရ။
ချောက်ရေးထားလိုက်နော်2 4 6 8 10 12 14 15 15ရခေါ်တာ22 22ကို150 22ကိုတိန်း150ချောက်အစီသားကောင်းလေ22ဝယ်တိန်း150ชาวเด้งชิดาวเนาะ150เอาก็ไม่เอาล่ะ150เอาก็ก้าวๆใช่ดิจ้างไปล่ะไปท่าล่ะเท่าบ่ล่ะ150เราไม่ปู่เนาะ150นี้ๆใช่ดิโอเคลาเมชิโกยลาเมเนาะอกอนลาเมตะบรุว่าแหละนี้ๆเปียว150กว่า七十，那边东总不呢？十幺元不啦？啊，那么嘞？这个一幺的啊，一幺的。哎，牛肉里面是啥？没听啊？那么？都在那管呢？没压力的。大理压的呢 ？OK， 大理压的这个呢，晓得，我那舍得扣吧。大理羊没买过呢，这乌龙没羊没买过。ဒီကုတဲ့နဲ့ဟိုတိမ်ပိုင်းကောင်းကောင်းတန်တယ်ပေါ့။ဟုတ်ကဲ့တိမ်ငါးတိမ်ပေါ်တန်တယ်ဒီကုတဲ့နဲ့ဟို။အနာစာရှင်းတယ်ကိုကြောက်သားကြောက်စီလာတယ်။ဒါလေးလည်းရောင်းမယ်နော်ကွယ်နော်ခဏလေးပါ။ဒါလေးက17တိမ်5000။နော်ဒါတော့ကျွန်တော်တို့တစ်ခု6000 2500ကျပါနော်။အခုချင်းကြီးရောင်းပေးမယ်နော်အကုန်လုံး။အဲဒါလေးရောင်းပေးရအောင်။ဒါလေးကတစ်ခု6000 2500ကျပါနော်။ตะเลกาจอขึ้นกองนี่หล่านย่างนะบูเน่แท้ไปมาล่ะဒါမှကောင်းကောင်းပေးထားတာ1 2 3 4 5 6 7 8 9 10အဲ့ဒါအခု20ဒါလည်းကျွန်တော်ဘူးပါမယ်တစ်ခုချင်းတော့ဈေးရတက်တက်5ခုဈေးရတက်တက်10ခုဈေးရတက်တက်ရောင်းပါအဲ့ဒါလည်းကျွန်တော်ဘူးပါမယ်ပေါ့5ခုယူရင်တော့ကျွန်တော်လက်ရှိပြောတဲ့ဈေးထက်ကိုလျှော့ပေးမယ်10ခုယူရင်ပို့လျှော့ပေးမှာပေါ့နော်ဒါလေးကဒီဘက်ကစပါနော်1 2 3 4 5 6 7 8 9 10ဟုတ်က17 12 13 14 15 16 17 18 19 20အဲတော့ပထမဆုံးတက်တဲ့လူကဒီတစ်ခုရမယ်ပထမဆုံးတက်တဲ့လူက3ခုဆိုရင်တော့ပထမဆုံး3ခုရမှာပါနော်ဒါအမှတ်စင်နဲ့ပြောတာမဟုတ်ပါဘူးဒီပထမဆုံးတက်တဲ့လူပထမဆုံးပေးမယ်ဒုတိယတက်တဲ့လူဒုတိယဟာပေးမှာပါနော်6ကတော့တစ်ခုတစ်ခုအပွင့်တုံးမဲ့ပါမယ်အပွင့်အပေကြီးပါတယ်နော်အပေကြီးပါတယ်ဒီကောင်းလေးဆိုရင်မျိုးရမ်းလေးကောင်းတယ်ကာလာဆုံးဆွဲဒီတစ်ခုတစ်ခုမှာအယောင်တုံးယောင်နဲ့လာပါတယ်နော်ကျဲတဲ့မိတ်ဆွေညီကိုတွေကျွန်တော်တို့ဒီမှာဘူးလေးပါမယ်။ပြီးရင်5ခုယူရင်10ဈေး10ခုယူရင်10ဈေးလာမယ်။တစ်ခုချင်းယူရင်တော့10ဈေးပါနော်။ကျွန်တော်ကတစ်ခုချင်းယူရင်လည်းဈေးနဲ့မှန်ပေးမယ်။အကူတော့ဈေးပါမယ်။တစ်ခုပဲယူမယ်တူတော့ဈေးပဲမှန်ပါ။နှစ်ခုယူမယ်ဆိုရင်ဈေးနဲ့နှစ်ခုနဲ့ပါမယ်။5ခုဆိုလည်း5ခုပါမယ်။ဒါဒီလိုလေးအခုယူလေးထည့်ပေးပါ။တစ်ခုလည်းယူမယ်ကိုတွေကတော့ဈေးပိုင်ရင်ဟိုရပြီဗျာနော်။ဟုတ်ကဲ့။ကျဲတဲ့ယူမယ်မိတ်ဆွေညီကိုတွေကျဲတဲ့ယူမယ်ကျိုက်တယ်ယူမယ်တသိန်းတသောင်းပါတသိန်းတသောင်းတစ်ခုတသိန်းတသောင်းဘူးပါမှာတော့ကိုတစ်ခုချင်းကိုဘူးလေးနဲ့ထည့်ပေးမှာလာပါနော်တသိန်းတသောင်းပါဆွဲတီးလေးတွေပါဈေးပါမှာရမယ်ဗျဈေးပါမှာရမယ်ဘူးပါမှာ11 11လုံးမှတ်ပြီနော်ကိုချော်မြင့်နှစ်ခုကိုချော်မြင့်နှစ်ခုပါကိုချော်မြင့်နှစ်ခုကိုချော်မြင့်ညီမကိုချော်မြင့်နင်းစုလိုင်းတခုမနင်းစုလိုင်းတခုညီငယ်ဖြိုးကနှစ်ခုညီငယ်ဖြိုးဈေးမဈေးရောဈေးမ20နှစ်ဈေးမ20နှစ်လိုကြီးလိုက်တာဟုတ်ညီငယ်ဖြိုးကနှစ်ခုနှစ်ခုညီငယ်ဖြိုးကနှစ်ခုဟုတ်ကထွေးလီယာနှစ်ခုလားလားနှစ်ခုနှစ်ခုနှစ်ခုကိုထွေးလီယာနှစ်ခုလာလီအာနော်ဈေးပါပါနော်ဟုတ်ကဲ့ကိုစော်လင်းက၅ခုကိုစော်လင်းကဖြတ်သွားတာလား
ရောကိုစော်နေရ5ခု5ခု5ခုဆိုပထမအတန်းက3ခုရမယ်နောက်ထပ်အတန်းက2ခုပထမ5ခု5ခုရမယ်နော်ကိုစော်နေရ5ခုကိုစော်နေရ5ခုကိုတူရာတစ်ခုကိုတူရာတစ်ခုပါတော့ပလေးဝိုင်းပလေးဝိုင်းတစ်ခုပလေးဝိုင်းတစ်ခုကိုကြောကြောတစ်ခုကိုကြောကြောတစ်ခုပါတောင်ကြီးတောင်ကြီးရတစ်ခုတောင်ကြီးတစ်ခုခနေ့စလိုက်ပါလိုက်လားအေးမြတ်သူတခုဟာပါဠိတာပါဠိတာသွေးလျာဟာအေးမြတ်သူတခုသူပါတခုခံလေးခံလေးရတခုခံလေးတခုနာကိုစော်လဲပါနော်ဈေးပါမှာရမယ်မမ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 ဈေးပါပါလို့တော့ဗောနော်ခိုင်ခိုင်တခုခိုင်ခိုင်တခုခိုင်ခိုင်တခုပါလင်းတစ္ဆာတခုလင်းတစ္ဆာတခုပါဒါနောက်ဆုံးပဲကိုလင်းတစ္ဆာတခုပါနော်အခုငါးခုယူတဲ့ကိုငါးခုယူတဲ့လူညီမငါးခုငါးခုယူတဲ့ကိုဘာလို့ပဲအားလုံးက9000ချော်ပေးလိုက်9000နော်ဒါလေးက6သိန်းစီးထားတယ်ဒါလေးက380စီးထားတယ်လာမယ်အားလုံးလာရအောင်နော်ဒီချာတဲ့ကိုကြီးပေးမယ်ဟုတ်တယ်လာမယ်အကုန်လာမယ်ဗျာကိုတလေးကဘလောက်လဲတလေးကဘလောက်လဲသူရဲ့သူလေးတွေ page master ကဖုန်းနံပါတ်လာပေးကြပါနော်လူတစ်တွေ page master ကဖုန်းနံပါတ်လာပေးပါလူဟောင်းလဲဆိုရင်ပြန်ဟောင်းကြည့်ပါ50ယောက်50ယောက်50ယောက်ပေးမယ်ခွဲယူမယ်အကြီးပဲယူမယ်ဆိုဘလောက်လဲဟာဒီအကြီးပဲဆိုရင်ဟုတ်ကဲ့ကျေးဇူးဘိုင်ဘိုင်ဟာဒီနှစ်ခုက20ဆိုမေးပြပါလားလေတော့ဟုတ်လေမင်းကတော့100ဆိုတော့ဒီခွာ80ဆိုတော့ဒါဒီက20ခေါ်တာလားဒါနှစ်ခုကဘယ်လောက်လဲဆိုကျေးဇူးနော်ရောင်းမယ်ကျန်နေတယ်နေတယ်ညာဟုတ်လားဟုတ်ဟုတ်ပြီဟုတ်ပြီမလာမယ်လာမယ်အကုန်လာမယ်ဗျာနော်ရှင်ရနာကိုမျှကြည့်ပြအောင်နော်ရှားတဲ့ကိုတွေကပြိမစင်သားမှာလာပြီးတော့ဟိုင်းပေးပါဖုန်းနံပါတ်ပေးပါလူတစ်တစ်ဖြစ်ရတဲ့အတွက်ကြောင့်ပါနော်လူအောင်နေဆိုတော့ဟိုင်းပေးပါတလေးကဘယ်လိုလဲဗျဘလားလဲငါကိုဒီနီညီမဟာဒီနီပြော200ရောက်ရမလားမလဲဘူးလားတို့တို့ကြည့်ကြည့်ကြပါဦးစက်ချုံမှာတိပါတယ်ငါကြီးကျောက်လာလို့ကျောက်လာလို့200ရောက်ပေးတာလေမလားရအောင်ပေးပါပါမင်းရတယ်200ရောက်တော့ကြိုက်တယ်အနာလေးနည်းနည်းပါလို့လေအနာမရှင်းဘူးကကြီးကနေ့4 6 8 10 12 14 16 16ဝင်200ရောက်ကြိုက်တယ်200ရောက်မရစီပဲပြောတယ်16ဝင်ကြောက်ရေသားလာနေရာဘေးကြည့်ရမလားမနီးဦးတရားဘလာမလဲပေးလေးရှိလားမရှိစီးလေပြီးမှဆွဲပေါ့ရှိပါငါညာအနာပါလို့လေအနာလေးတွေမရှင်းလို့အနာရှင်းတော့150လဲကြိုက်တယ်နော်စီးမဆွဲပါငါမင်းအများကြီးတက်နေကြပဲဟောမင်းဘယ်လောက်စီးချင်းလဲနေရာတော့ညီးဖို့လို့မင်းဟုတ်ကဲ့ဒါကျေးဇူးပါ
ားတယ်ရမယ်လားမနော်မရတာလေးမရတာလေးပြန်ပြီးတော့ညီမဆန်းဆန်းလေးပေးအောင်ကျေးဇူးရှိပါခါညီမင်းရလေးအခုတော့ဒီတော့တက်လို့ဟာမဟုတ်လေပြီးမှစီးပြီးမှကြီးလို့ကောင်းပါဒီစရာဒီတော့ပဲစီးပြီးဆွဲပါအလွယ်ဦးလားโอเคပဲကျေးဇူးပါငါကျွန်တော်ဟုတ်ပြီဟုတ်ပြီကျေးဇူးပါကျေးဇူးပါဒါလည်းဘလားလဲ30ဒီနေ့ပြောဘလားဟာတရားဟာတရားဝဲမှာတတိဘလားမလဲဘလားတတိတတိနတ်သားတတိယနတ်သားရှင်းမယ်ဟာလေးပလာလေအခုကစားလို့မကြည့်နိုင်ဘူးငါကောင်းငါတယောက်ဟာလေးအောင်မနေနဲ့တော့ပြန်ရမလားငါကောင်းငါတယောက်ငါကောင်းငါတယောက်ဟာလေးကငါတိုင်းပေါ့ငါကောင်းငါတယောက်ပြေးကြည့်ရမလားအာပြေးကြည့်ပါဦးငါတိုင်းကတိုင်းတိလောက်လာလားတိုင်းနဲ့ညီမတိုင်းတိဘာလဲဘလားလဲအစရာကောင်းလဲတစားလုံးမင်းနေပါလိမ့်ဘာလဲလားငါတရားပဲအစ်ကောင်းကောင်းပြောပါစီကြောင်းလေးလှားလေသူကကျတော့ကြောက်တာညက်တယ်သူကကျတော့ကြောက်တာညက်တယ်သူကကျညက်ချောတာလောက်ပဲသွားမယ်နော်အဲဒီကောင်လေးကကြောက်တာကောင်းတယ်ကြောက်စီကောင်းတယ်သူကကျတော့နည်းနည်းကြောက်တာကြည့်တယ်ဘာလဲနှစ်တိုင်းဝဲပဲအဲ့ဒီကောင်တော့မေးလိုက်မယ်ဟာအားလုံးမနှစ်ခုပါဒီကောင်ငါတဲ့ဒီကောင်ငါတဲ့ဒီကဲတို့လို့ရှိတယ်။အားမဲငါးခွေလာမယ်နော်ချစ်ခွေတွေလာမယ်ဗျချင်းကြီးတွေလာမယ်နော်ဘာလဲဘလားလဲ900လောက်ပြောတယ်ဒီနေ့ဘလားလဲဒီနေ့400လောက်မိလား400လောက်မင်းမရအောင်ရမလားဟမ်ရအောင်ဒီရန်ဒီပြမရအောင်ကျေကျေပေါ်ရနော်လောက်လိုက်လားတော်ပြီအရင်နောက်ကြောက်ကြည့်မယ်ကလေးကလောလိုက်ဗလားလဲ300ပြောရဟာနီနီပြောပါငါညီတော်မင်းကလေအတက်ဆန်းအေး300กว่าပါနော်300กว่าမယ်နော်300กว่าမယ်ကျေးဇူးမညီရောဘာဒီဒါလေးတော့ဘုန်းကြီးတော်အော်အော်မောင်နဲ့တော့ကိုကျွန်တော်အော်ရင်အာရုံတော့တွိုင်းရင်ကိုလို့ဈေးတန်းမရပါဆိုတော့ဟုတ်တယ်ဟုတ်တယ်ကြည့်ပြဒါလေးကြည့်ပြမယ်ဒါလေးကပဲလေးပဲဟိုမှာပဲချပါရောဒါလေးကျေးဇူးဒါဘို့ဒီဟာလေးပြန်ပြန်ပေးသွားချာနေဒါလေးကပါတခွင်းစီလားဒါလေးဘယ်လောက်လဲခင်ဗျာတရား150ဒီနေ့ပြောခင်ဗျာတရားနီနီလားမနော်ဘလာမဖြစ်ပါလေဝေးလို့လောရောဆိုတော့မဆိုင်လို့20ကဝေးပါဘလာမဖြစ်ပါဘလာရှိရ50ပြေးထားညကြည့်တော့ပါဘလာဟာလေးတော့ခြိုက်တယ်ဆောင်းနေတယ်ဘလာဘလာမဖြစ်ပါဘူးဆောင်းနေတယ်တော့ဆောင်းနေတယ်ဟဲ့ဆောင်းနေကြောင်းပြန်ကြည့်ပါလားပြန်ပါကြည့်တော့ဒါလေးကကျေးဇူးတော့ကမကင်ကြည့်အောင်လားဒါလေးကအပွင့်လွတ်ဆိုတော့တောင်းပိုင်းဝင်ရမှာအထက်ပါရတာဘယ်တော့ခေါ်မှာဒါဘယ်တော့လဲဘယ်တော့လဲဟုတ်ပါဘူးဘယ်တော့ခေါ်ပါငါညမင်းကစိတ်ဆိုးသွားလားစိတ်ဆိုးသွားလားလို့ပေးဘာညာတဲ့နီးပြောလဲတစ်စိတ်နီးနီးပြောရဲ့နော်ချောင်းကငါညာဈေးရမ်းကွာညောကွာမပြီးရဲ့တို့လေမင်းတို့အားနာလို့အထက်ပါရရင်အထက်စေတတိယနဲ့အပွင့်လောက်ကအထေပေါ်ရရင်9တင်းနဲ့ရနိုင်တယ်6တင်းနဲ့ရနိုင်တယ်နော်။အဲကြောက်လို့တဲ့လူတွေအတွက်ပါ။ကျွန်တော်တို့အပွင့်အလွတ်ကိုမျက်စိနိုင်နိုင်ကြည့်မှအထေဝယ်လို့ရတာ။အထေဆိုတာကအပွင့်အလွတ်ကိုကောင်းကောင်းနိုင်နိုင်ကြည့်နိုင်မှသာလေအဆင်ပြေတာပါ။ဟုတ်ပြီကော။နော်အပွင့်အလွတ်ကိုမနိုင်ရင်တော့အထေပေါ်ရရင်မျက်စိမောက်တက်ပါတယ်။ကျွန်တော်တို့ကအထေပေါ်ဆိုရင်လည်းဒါအပွင့်လွတ်ဆိုင်ပဲစေးပေါ့။အထေဆိုရင်အထေစည်းလေးနည်းနည်းပို့ပေးပြီးတော့ဟိုဝယ်ရတာပါတော့အလောင်းမအထေပေါ်မှာမြင်တဲ့အာယုံနဲ့တာလိုက်ဝယ်မယ်ဆိုရင်တော့ဈေးတန်းမောက်ပါလေနော်။တော့မတော့ကြောင်ရရနော်အဲဟိုညနေရက်မှာဘူးရတော့လည်းမဖြစ်ရဘူးအဲ့ဒါတော့ဘူးလိုက်နေပုံမျိုးပါ
¿Qué ya no sé? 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 ¿Qué ya no Pare, Anya. Pare, Pare. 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 ชิมะไก่บ่ชิมะไก่บ่ละผิดมาเลยมาดีนี่เนาะนะครูบ้างลงได้อ่ะได้ล่ะมากับผมเออเจริญไม่ได้จ้ะไม่ได้จ้ะนี่ดาเนี่ยอูวินอยู่ดาบ่เออจนเราเลี้ยงเนี่ยวินอยู่ดาเนี่ยละอ่ะนักคู่สิยาได้ด้วยจ้ะนักคู่เลี้ยงเปลี่ยนกันเสร็จมาบ่เนาะโอเคป่ะดาเลนักคู่จั่นออกมาเปียนักคู่บ่นักคู่นักคู่ตะคู่เจนได้อยู่เลยยาเนี่ยนักคู่อยู่เลยยาเนาะ ตะเด้งตะตองตะเด้งตะตองมาเนาะวางๆมาวางๆย้ายแล่นยาไปเนี่ยครูลงอยู่มาเลยเนี่ยอยู่ป่ะตะครูแล้วอยู่มาเลยวางๆย้ายป่ะเนาะครูเลี้ยงเนี่ยเราว่านักคู่สิยาเราว่านักคู่เนี่ยป้อมมานักคู่ไปย้ายจินน่ะป่ะเนาะอะดิโลဖြစ်သွားတာကိုထူးကကန်ဆယ်ယူတဲ့ဒါကိုထူးတို့ကကိုရှံပေးလိုက်ပါเนาะတာလေးတွေရပါတယ်ဗျ 6 သိန်းနဲ့6 သိန်းနဲ့ရပါတယ်ဗျာနော်သူအရင်က6 သိန်းရှိရတယ်ခုနှစ်သိန်းလောက်ဆိုရောင်းမယ်ပြောတယ်ကျွန်တော်တက်မပေးတဲ့ချိန်မှာအငွေလိုလို့ရောင်းသွားတယ်ဗောနော်ရောင်းသွားတယ်ဗောရောင်းပေးလိုက်တယ်တဲ့အရင်ပဲမျက်တော်မပြတ်ဘူးလေခွေးနော်ဒါလေးကနော်ကဲဒါလေးရောင်းရောင်းဒါလေးက6 သိန်းနဲ့ရထားတယ် 6 ตะเด้งตะตองตะเด้งตะตองมาเนาะละสีนี่ไปนี่ไปเนาะอ่าฉีดล้วไปเนาะฉีดล้วไปฉีดล้วไปอะไรใต้พี่ก็กูรู้ยอมไปมั้ยเนาะ26ชอตะตะมากูชื่อมั้ยมาตะตะมา4ชื่อมั้ยอะไรเอาละสักตะคู่ชื่อมั้ยเนาะสักตะคู่แล้วประมาณเต็มไปมั้ยเปียเนาะตาเลีย6ตะเด้งเนี่ยเวยยาท้าเลยเปียเนาะ6ตะเด้งเนี่ยเวยยาท้าเลย ตาลีสันตลอดละเนาะอ่ะမျိုးတမီဝဲဒါမျိုးသားဝဲပါဒါတော့ကလေးဝဲလေးရှိမယ်ဒါကမျိုးသားမျိုးတမီဝဲလို့ရရနော်အရင်ထားတာတော့ကောင်းတော့ပါဆိုလိုက်ရတယ်လာရင်တော့ဘာလို့မအောင်စတခုတင်းနေတော့လေးငါ6ခွန်8 9 10 11အလေးအကြိုက်တယ်ယူမယ်6သိန်းခွဲပါ6သိန်းခွဲကျိုးတက်မဲ့မိတ်ကျိုးတက်မဲ့မိတ်ဆွေညီကိုပါကျိုးတက်မဲ့မိတ်ဆွေညီကိုပါကျိုးလေးတွေတက်ပေးပါမယ်နော် ซาเจนนี่เปลี่ยนจ้ะมั้ยบ่โตตะคู่ๆโทรไม่ได้สิบาเลยเนาะ6ตึ้งคว้ยมาเปีย6ตึ้งคว้ยมากวยจอดได้จีเหรอเนาะเนาะ6ตึ้งคว้ยบาเนี่ยไม่รู้เปียเออโกตุโกตุยายโกตุตาเลยอ่ะโหว่า6ตึ้ง6ตึ้งเลี้ยงเนี่ยไปมั้ยเนาะใช่มั้ยเนาะ6ตึ้งเลี้ยงเนี่ยไปมาอันนี้รู้ดิครับเลยไม่ได้มาดิได้มั้ยได้มั้ยไปอ่ะเนาะ โอเคโอเคซะพี่อะดิโลเตียวจีได้เลยเอาๆออกมาอย่าไปเนาะเจ้าอายุเนี่ยไม่จีมั้ยเปียเนาะอายุเนี่ยไม่เล่าอย่างเจ้าวิดีโอเนี่ยอายให้สุดแล้วไม่มาป่าวเปียเนาะไปจ๋าว่าเลยว่าซะล่ะครับครับตะเลจีซึนี่อ่ะช่าหมดนี่อ่ะช่าแล้วฮะเฮ้ยขึ้นไม่ได้มาครับตาเลบ่ล่ะเลยตาเลบ่ล่ะเลยตาเลบ่ล่ะเลย แล้วสุดเลยคงแล้วสุดเลยอ๋อว่าอะไรวะตะเตยเอาใจดิเวทีน่ะดิ3ดอกอะไรวะเอาไม่ซื้อล่ะเสร็จแล้วใช่มั้ยล่ะไม่ใช่พลาดเลยว่ะล่ะอ๋อล่ะอ๋อ3ดอกซื้อมั้ยตอนนี้ก็ขึ้นไม่ได้ซื้อไม่ได้ตาเลอ่ะ3ดอกเอาขึ้นไม่ได้ล่ะฮะนี่3ดอก
ကတော့နေရာဖွင့်ပေးရမလားဒီပြည့်မလို့တတိယနှစ်တော့ဘယ်လာမလဲတတိယနှစ်တော့တတိယနှစ်တော့ဘယ်လာလို့ Okay မရရင်ကျေးဇူးပါအဲ့ဒီပြန်လာတယ်ဒီစားလိုက်ကြပါဒါကြမ်းလေးဒါလေးကဘယ်လာလဲဟာကြီးဆက်သမ်းပါ Okay ကျေးဇူးဒါလေးလိုက်လိုက်မကရနော်မေမေကြီးကြီးလေးတွေဝင်အောင်အဲ့တောင်းကွာဘလားလဲဗျ။ပြောင်းပါလိုက်။တရားမှားတာ။ဒီကလေ။ဟောနင်းနေပြညီလေး။တုံးပွင့်ခုနှစ်ပွင့်တစ်ဖက်ကိုနှစ်ပန်းဆုံးတစ်ဖက်တစ်ဖက်ကို14ပွင့်ပါ။20ရောက်ရမလား။ကက်ကက်ပေးမယ်။ဘလားမဖြစ်ပါတော့။30အောက်မှာ30လောက်မှာ18တိုင်ကြိုက်တယ်ဘလာမစီမလဲနာကြီးอ่ะဟုတ်တယ်14ဘွဲ့14ဘွဲ့14 28 28 के 30 32ဘွဲ့ကြည့်ပါ32ဘွဲ့32ဘွဲ့ဟို18တိုင်မရဘူးတဲ့ဘယ်လောက်ကြလဲဘယ်လောက်ငါးတောင်းဆက်တာအညီခေါ်တက်ပေးမယ်စီးမလားပြီးလဲ20ကျတော့ဟုတ်ကဲ့လဲစီးမစီးဘူးလားဟုတ်ဆက်ပါဆက်ငါညာစီးပြီးမေးရပုံပြရတဲ့နိုင်ချင်များတယ်ဗောနော်တပေါက်ငါညီတို့တော့ဒါ20မေးမယ်နော်ညီမချမယ်ပြုတ်သွားဟုတ်လားโอเคညာ No problem ကျေးဇူးပါဗျာကျေးဇူးပါဗျဒါလေးဘလောက်လဲဗျဒါလေးဘလောက်လဲဗျဒါလေးဘလောက်လဲဗျအကုန်လုံးရင်ဒါလေးပြုပါလဲကြာပါပြီသူကအိပ်ပျော်သွားပြီနေမှာကျော်ကျော်ကတော်တော်လေးကြာသွားတော့ဒါလေးပြုပါလဲဗျဟယ်လိုမင်္ဂလာပါအားလုံးတော့မင်္ဂလာပါပြုပါလဲဗျဒီမှာတော့3000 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 ညံဒီနံပါတ်6တော့ဘယ်လိုလဲဗျဘလားလဲ6ပါဗျတိတ်6ရမှာမများဘူးလားကိုတခုတော့တိတ်တရမှာလားမနော်တခုတခုဆယ်ယောက်ကြိုက်တယ်ဘယ်လဲလားဘူးလားမှားပါမလို့တော့မလဲဒါလည်းပူလာတယ်ဒီမှာဒီမှာဘလားနဲ့7တိတ်နဲ့ရတာဒီတိတ်လုံးနဲ့ဟာပူလာတယ်ဟာကိုဟုတ်ကဲ့ဘာပေါ်ပြီးတော့ဆွတော့ပေကြတော့တကောင်းပူလာတယ်ပယ်လဲကြီးရယ်ကွာ Okay okay ဘုပ္ပလာပေးတာဒါလေးကခု7တိန်းနဲ့ရတာရယ်နော်7တိန်းနဲ့ရတာရယ်ဒါလေးက7တိန်းအောက်ကိုမရဘူးလေ7တိန်းနဲ့မရဘူးလေကွာဒါလေးကရထားတယ်ရောင်းပေးမယ်နော်ဘလောက်အောင်မလွယ်ဟာဘလောက်အောင်ကိုမလွယ်လားဘာတရားမလွယ်အောင်ဘာတရားကက်ကက်ပေးမယ်အားတယ်လည်းမရဘူးပေါ့အားတယ်ပါဆိုတော့အားတယ်အားတယ်အဲ့တော့မတင်ဘူးလေ။ဒါလေးအရင်ကကြည့်ပြီးသားဗျစီးပြီးသားစေးပေးပြီးသားခုနဖုံးဆက်မယ်ဆိုတော့မရဘူးလေ။ဟောဖုံးဆက်မယ်ဆိုတာလည်းမရဘူးညီမလေးနော်မရဘူးလေ။ဒါလေးကကျေးဇူးပါပပလေးအလေးရရိတ်တယ်ဗျာကြောက်တာလေးကြောက်ကျေးဇူးပါဘီယာပလင်းလားကိုကာကိုလာပလင်းလားပလင်းတော့ပလင်းပဲနော်ပလင်းပုံစံလေးပြေဘီယာဖြီးပြလိုက်ညောဖြီးပြလိုက်ဖြီးပြပြလိုက်ရဒါလေးကဘယ်လောက်လဲဒီနေ့ပြောပါငါ့ကိုရ20ဝေးပါ
那谁要去对那谁要去对他那是一百多去对他那不闹了他那不闹了那谁要要不了喂嘛喂嘛喂嘛嘛你有哪里把我的感觉那是你要哪里我的你要哪里哪里讲话哪里接触吧哪里接触吧那是哪里皮皮来的呢哪里那是没有的鬼呢那是说的哭不了家嘛呢说的哭上口那里你老板呢啊困难的困难的就到嘛呢大家不要骗我了哦我那时候不那比如要不要了那时候那时候 OK 其实那票不要给大家要要为是等你要要这点有没有没水的一旦选到外国一旦选到一旦你选到大六吗那不用不离外皮皮那边我妈的文字外皮皮去的里面看来没水呢人拉的倒把的也先去的叫声音去把那边呢老年马来拉的路年年马来拉的声音到你要不也打你带把来呢那没没偷打你吧我觉得没得偷打你们呢好了呀这点有没七点东南关七点东南关吧别七点东南关七点东南关吧七点东南关吧东南关那个有吧那个那就是说不那把的喇嘛不不的把我给我把CV的过土的开把的不要上回闹家的是东南过土的呢过土闹家的教练那的我打等问心那那时候老爷那个那边领那时候爷的别人也没记住那个就是谁是特别撇的越老百姓谁是特别撇的越老百姓那我就完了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 叫你回来吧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 去吧叫你回来吧叫你回来吧阿丁我那位的叫个礼吧阿姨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 阿去呀拿丁不到去哎哪里啊哎你看你新买呀新买了新买了新买了要变漂亮你刚好你看什么新那谁新吗那谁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 玻璃的吧那谁那谁玻璃的吧敲丁的压他呢敲丁的压他的哎这位不老的了多久吧那里敲戏的是森林问是哪位？哎，哪位？是哪位？小队那家的。这样吧，这样吧。雷当。那不有雷当当当叫他的那个，那就把保定给切给你。保定办的，你拿着。大力啊，小队那位他的，再得有没？小队那当，小队那当，不也是哪位办的？不也白几的那个？表母子，表母子才是办的，表母子。表母是三十八的表母是吧那就能表我说明天天天表了那说话叫你了没有我身体没大的带没大就能说话嘛第一步现在他妈空气的空着他妈湿湿的阿里安奶里吧那阿里安奶里吧独立安着他妈东家去吧的不说那样吧的不说那不说那样吧那第一天头干没有来了不要皮药哪里啊等一下子也没有等一下子也没有嘎啦送你吧他的记吧就这么老哪公哪没公哪没公哪没他的接着我也接着
Beri lah, mana beri lah, hanya halah. Ah, isi mah, no. Nanti apa dah beri halah? Tunggu lah, tunggu lah. Kuih yang, kuih yang lah. Beri zon ni, beri zon ni. Hote. Boleh lah, hula. Okay, okay, jadi, nanti boleh saya biarkan ni, no. Jadi apa? Nanti apa beri halah? Oh, dah ni ya, saya pergi dah ni. Tengok belakang lagi, ngah ni ya. Alang ngah ni. Tung dia out. Tung dia out lagi. Tadi nak dah. Tadi nak dah. Belakang mana? Tadi nak dah siapa ngah ni ya? Alang ngah ni, papa ni ni. Cari dah lah, kan? Nah, nah, ni kalau ni drop, kan? Lucu sana, nenek kenya, kan? Nah, cerita, macam ni dia sana sendiri, kan? Dua, nah, nah, ni kan? Dua, bayar dia ni, mai dia. Lagi ngah, lagi ngah, kan? Cakap ni, cakap si cakap ni kau ni, cuci bapa lucu. Tadi nak tahu siapa ni, mai dia? Tadi cerita apa? Tiwa sah dia belal ni. Tadi belal ni. Tengok dia biar ni. Sengah tengok. Belum malah ni. Sengah tengok. Anak ni bawa ni, nak ni nak. Pergi sini lah. Pula pula. Sudah pula lah. Okay okay. Cepat lah. Cepat lah. Dia lagi ngaji cakap, baiklah. Macam tu. Cuci bang. Tapi, dia dia lah. Tadi pernah le? Pernah pernah pernah. Tahun ayah. Oh, ah, lelaki dong, lelaki dong. Kalau bawa tayar, tayar lelaki dong. Kalau tayar dong, dia mian. Kalau lelaki tayar dong, dia. Tahun ayah sudah, gua belum biar mana yang ngaji. Kau ngaji apa jadi? Ngaji apa? เร็วเนาะไม่เป็นทางอาบีนี่วิธีการนี่ไม่เป็นทางอาบีนี่โอเคมาคุณเอ๊ะเปลี่ยนไปเนาะคุณจะนอนอะไรกับบีเปลี่ยนจิตุยอะไรเช็ดท่าได้เช็ดได้ไรหมดกูเนาะกูได้ดีบีเบลล์ข้ามาจะนอนมาเช็ดผู้เปล่ากูเช็ดไม่ยืดเตียนเลยลีลาลุยยาวอะไรเนาะอะไรเนาะท้องหายอะไรเนาะจะนอนอะไรเอาใจเราเจ้าเนาะเปลี่ยนเลยวิธีการนี้เจ้าเนาะเสกแขนออกมาที่ชามีใจที่แท้มาบาลุชินเจ้าเนาะตัวแขนเขาจะรู้ว่าเรามาติงตะตาวนะ ขอเรียกเจ้ากูติงนัทท้าวซาบีเราออกมาติงที่อาเจ้าเสวยนอดูแลเปลี่ยนตัวไล่ทำเอาไว้ติงซาลูมิวเปลี่ยนนกเดซาบีมาตัวไล่ด่าติงตะตองตะตองก็ได้ติงตะตองลำนี้ขอเรียกเจ้ากูจะนอนนัทท้าวซาบีเราตัวเราเปลือยเจ้าเลยสุดหรอติงที่อาเราคอยเราเอาเต้าไม่เจ้ามิวก่อนเนาะสีเนี่ยยังกว่าเลยว่ะก็การติงท้าวมาอย่าติงท้าวมาอย่าขอเรียกเจ้ากูติงงาเสียเอางาเสียเอากูปีเดียสุดหรอล่ะตัวนกอันนี้พี่เราเจ้าอยู่ไม่สวยหรอมาเราก็ถ้าจะพี่เราอ
这里阳光嘛，你看的，对吧？啊，我都外围的家，我跟你讲，小哥老金木夫你的，没得家的，碰到爸妈说了，你碰到爸妈说了，你基本上啊，你这边，大爹谁谁买的？不老嘞？妈的，要不啦？谁谁领的，妹妹领哪的？妈的，傲傲娇的，我叫小哥，我接待他的单薄啊，对吧？谁呀？还骗我说家教起的地方，刚刚起的呢。他谁奶奶接过来，没来教谁教他，不要这样子，阳光的。教谁教他阳光的。嗯，接着。我两个是要的，谁他妈管我当啊？你我没弄谁么内容耶？你好比那股票，我来没弄，俺是要赔的哩，喏，对吧？喏，都是俺出他的，那股那谁买的呀？他丢了。他那没水泥铺的，要工人回赔没？那我弄几样，等你我也让奶奶扒的，我脑壳我上洗头扒的，没看啊，没看就扒的啊，你呢 ？OK。那兵马。兵马，俺你呀，那扒断没哪里呢？那洗头过了，欧巴达，欧巴达肯定要去这里找，比欧巴达没哪里，西班牙没哪里呢，就能抓样呢。哪里不哪里？对啊，那样了。对啊，老师姐，那样了。那带到屋。
46 47 40 60 69 70 76 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 99 100 101 102 103 104 105 106 107 108 109 110 111 112 113 114 115 116 117 118 119 120 121 122 123 124 125 126 127 128 129 130 131 132 134 135 136 137 138 139 140 141 142 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70 71 72 73 74 75 76 77 78 79 80 81 82 83 84 85 86 87 88 89 90 91 92 93 94 95 96 97 98 89 90 91 92 93 94 95 86 87 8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 8 89 90 91 92 93
ခေါ်တာမတွေ့နော်20တပွင့်20တပွင့်ရှားကြိုက်တယ်မကတ်ဘူးမကတ်ဘူးရှားတော့ကြိုက်တယ်မျိုးပဲကာလာရောက်တယ်သူကမျိုးတန်းကောင်းလားလှပါလေမလှမပြောပါဘူးလှပါလူတိုင်းပဲရှားတော့ရောက်ဒါမဲ့ဆယ်ရင်းกว่าပါနော်ဟိုတနေ့လည်းလာပါဆဆပဲပါပါနော်မင်းကလည်း80 80ဆိုရောင်းမဲ့ကြောင့်ကျွန်တော်80ရိပ်ပေးတယ်80မမီတော့လို့လန်သွားတာပါနော်ဟုတ်ကဲ့လာပါဘယ်လိုလဲကျေးဇူးဘာလို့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 လဲကျေးဇကမီးလေလောက်နေတဲ့ခါကြီးမင်းကမီးနဲ့ဘုံမလုပ်ဘူးအခုလောက်လဲရမလားမင်းလောက်ရမလားခါကြီးကျွန်တော်ကနေလဲတော့မင်းလောက်လို့ကျွန်တော်ကလည်းလောက်လို့စခွန်နဲ့1 4 6 10 10 14 14စခွန်ခါလေးပြန်ပေးလောက်အောင်ခါကြီးနော်ကလေးလည်းရအောင်ကြိုက်တယ်ကွာကွာကောင်းကောင်းကြိုက်တယ်ဟုတ်လားကွာရအောင်ကိုကောင်းကောင်းကက်ကက်ကြိုက်နောက်မလဲတော့နော်ကျေးဇူးကလေးကညော့သွားတယ်ဗျနော်ဖဲသွားကော်ဖီလာမယ်ဗျလာမယ်ဗျနော်လာမယ်ဗျလာမယ်ဗျမင်္ဂလာပါကိုရီမင်္ဂလာကလေးဘလောက်လဲဘလောက်တရားလောက်တိမ်ပိုင်းကြိုက်တယ်တိမ်ပိုင်းကွာလောက်တယ်ဘလောက်မှဖြစ်ပါလဲကျေစုံတော့10လောက်မှ6တရားဈေးကြီးတယ်ဟုတ်ကဲ့လာမယ်နော်လာမယ်ကိုရီကလေးဘလောက်လဲအစ်ကိုလေးဘလောက်လဲတဲ့ဆင်းအောင်လား50ကြိုက်တယ်50အောင်ကျောက်ကနည်းနည်းချွဲတယ်ကျေးဇူး50လောက်ဆိုတော့ခုမှကတ်တယ်ဒါလေးဘယ်လောက်လဲဆွဲဒီလေဘော်ဒီဆွဲဒီလေတိန်တောင်းရပြောတယ်အိုးမာလေးငါကိုရဈေးရမ်းခေါ်တယ်နော်ဈေးရမ်းခေါ်တယ်ချွေလီဈေးတွေခေါ်တာလားချွေလီဈေးတွေခေါ်တာအဲ့နောက်ကြကြည့်ကျေးဇူးဒါနဲ့ရရလားဒါနဲ့ရရပါဘူးဘယ်လောက်လဲဗျ350ဒီနေ့ဆက်ဆက်ကို350ဒီနေ့300ဆိုတော့နော်ဝင်ဝင်ဆိုတော့တစ်ထောင်တော့ခေါ်မယ်နော်ကိုတနေ့ကဒီလိုပြောရလေ15သိန်းလို့50အောင်လည်းရတယ်ချောင်းမရပေါ့မရကျေးဇူးပါမရတော့ရရှိရမပြတော့ရရထားလိုက်တော့ဒါလေးကကြောက်သားရောရဘလားလဲ500ဘလားပေးထားလဲမကြောက်ကြိုက်တယ်ကြောက်တယ်ကဈေးမကြိုက်တာကျွန်တော်ကမျက်စိနဲ့အမြင်နဲ့ဈေးနဲ့မတန်းဦးဖြစ်နေဟေးစောက်ကအရန်กว่าလေဘာလဲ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 အဲ့လေဘလားလေ190နင်းနေပြော
ကွာလေတော့ပဲချိန်တွေလက်တက်အကုန်တက်တယ်20ရောက်ကြိုက်တာဝေးပါအောင်မပြီးဘူးဟုတ်ကဲ့မဝေးပါဘူးလို့ပါဝေးလို့ကိုရေးကြည့်ပါကျေးဇူးကျေးဇူးအဘေးကြည့်ရမလားအောက်ဘက်ကနည်းနည်းအညိလေးပါသွားနော်တို့ကအစိမ့်မတော်ဘူးနဲ့နည်းနည်းအပြာဘက်ကိုသွားတယ်ပြာဘက်သွားရင်သူကချိတ်ကမဲအားတော့ကောင်းတယ်အရန်အသားတန်းညက်တယ်လားတော်တော်လေးလားချက်သိဘလားပြန်ဘလားမှပြန်ပါလေနီးစက်တဲ့ဆိုမေးပြီမယ်ဘလားနီးစက်ရင်တော့ဟော20တော့မနီးဘူးတော့ပဲဝေးမှပြောတယ်တက်ပေးလို့ရတယ်တက်ပေးလို့ရတယ်နော်ဟောတက်ပေးကြီးပေါ့ပြေးလို့ရတယ်ဒါလေးက7သိန်းဒါလေးက7သိန်းရထားပြီဗျာရတဲ့ကြောင့်လေးတွေပြတာပါဒါလေးက7သိန်းနှစ်ပွဲဒါလေးက3သိန်း8000ဘယ်နှကျိုးလဲတုံးကျိုးနော်တုံးကျိုးကတဲ8000တကျိုး6000တော့ဒါလေးက350မရဘူးလားဝေးလားဟော350က100လောက်ပါလေကိုဒီပွင့်လေးက100လောက်ပါလေနော်ဖြီးပေးလိုက်ညီမဒီအကြီးက3ပွင့်က550ဟာခဏအောင်မရဘူးလားတပင်းအောင်စီရောမလားခဏရတော့မမီဘူးခဏပေါ်တော့တော့ကိုကြီးညာဘက်ကကိုကြီးကိုကြီးစံကားလားလို့ပြောပြမယ်ကိုကြီးမမီဘူးဗျမမီဘူးစံကားမမီဘူးတော့နော်။ဒါလေးကမဲလေးတွေဟာမဲလေးတွေအတိတ်လိုင်းမကိုက်ဘူးတော့ငါကြီး။ဟုတ်ကဲ့။ညာညာမြင်းတော့ကားတော့လေးကိုင်းတယ်ပြတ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 ်။စီလေစီရင်တက်ပြမယ်လေချက်တိုင်းစီမလား။ဟာကျေတယ်နော်။အားလုံးလည်းစီလေစီမဲတယ်။ဒါလေးစီမဲတယ်ချက်တိုင်းတော့ကတော့ပဲ့ကြီးတယ်ဗျ။မဲအားကောင်းတယ်။ကျေရ။ဒါလေးဘလောက်လဲ။ဒါလေးဘလောက်လဲ။100မလား။ဈေးကွာတယ်ငါဝင်။နီနီပြော့နီနီပြော့။အားလုံးလည်းဘလောက်လဲ။ဒီတော့တော့ညာတော့တခုတခုတိမ်ပိုင်းပဲကြိုက်တာတိမ်ပိုင်းပဲကြိုက်တာတခုတခုတိမ်ပိုင်းငါတိမ်အောင်တိမ်ပိုင်းတခုကငါတိမ်တခုတခုငါတိမ်အောင်တိမ်ပိုင်းတခုငါတိမ်ဘလောက်မှလဲဘလောက်မှစီးပါလဲချောက်တိမ်မကြည့်ရပါလေပါလေဟဲ့ပါလေအင်းတမောင်ရောက်ဆောင်ရလားရိုက်ရိုက်မှာတော့တမောင်ရောက်ဆောင်တာဆိုတော့လက်နှောင်းတောင်မရတော့မတတ်နိုင်ဘာလို့ရိုက်မှာတော့မဖေးရလေးတော့မမောင်တမောင်ရိုက်ခါ10တိကျွန်တော်ကြောက်အပ်ပြီးတော့ဆန်တမောင်ရိုက်မရတော့လေဘာလို့မမောင်မတမောင်ကဟောမဖုန်းတော့လာလာလေဟုတ်လားဆိုကျွန်တော်နောက်မှရိုက်ပြီးပို့လိုက်မယ်နော်ဟုတ်ပြီဟုတ်ပြီနော်โอเคโอเคဘုဘလေးပါလေဘဘတိန်160လေးကိုဓာတ်ပုံရိုက်ကိုစောင့်နေရတယ်နော်ကြောက်လည်းမပြပဲနဲ့ဘာလည်းမတည်ဘူးဒါလေးဘလောက်လဲဗျ300နီနီပြောပါကိုကြီး50နီနီ25နီနီလောက်ကိုကြီးနီနီရှင်းတော့မယ်အဲ့ဒါတဝက်ပေါ့ကွာ50တဝက်အဲ့ဒီပြရမလားဟမ်မင်းမလားဒါလေး25မင်းအောင်ဟုတ်တယ်ပြီဒါလေး25စီမင်းဒါလေးလောလိုက်လားဟုတ်တယ်ခွဲရောင်းလားခွဲရောင်းလားခွဲရောင်းလားအကြည့်လေးတွေယူပြီးတော့ဝယ်အောင်ဒါလေးကျော့သွားတယ်နော်တော့မတူဘူးကွာဒါကျော့သွားတယ်ဒါလေးကျော့တယ်ကျော့တယ်ဒါလေးဘလားလားဒါလေးလက်စွပ်လေးခွင်းနဲ့နံပါတ်တစ်စုံနီနီပြော50ရောက်50ရောက်မဝေးမှမနီးဘူးကောင်းကောင်းပေးမယ်လေ50ရောက်ကောင်းကောင်းပေးမယ်ခါကြီး15တိတ်ဘလာမလေးဘလာမလေးညီလေးအေးဘလာမမကြီးပါနဲ့မင်းရတယ်ဘလာမဖြစ်ပါလေအေးလေမင်းဘလောက်ဆုံးစီးတယ်လဲအာရောဘလောက်ရှိလဲ
ကွာပါရဲ့ကြောတော့မကွာရင်တော့ကိုတက်ပြီးလို့ရတယ်နော်ကွာပါပြီကွာ35 40လောက်ကျွန်တော်15ဒိန်းပေးထားတယ်တက်ပြီးလို့ရတယ်ကျွန်တော်ပေးတဲ့ဈေးကတက်ပြီးလို့ရတဲ့ဈေးနဲ့ပေးထားတာပါနော်ဒါလေးက8ဒိန်းရထားတယ်ရောင်းပေးမယ်နှစ်ပန်လေးပါဗျအနာစာလေးရှင်းတယ်အလုံးထဲမှာအရေးအညှိလေးတော့ပါတယ်နော်အရေးလေးပါတယ်ပေးလေးကြီးတယ်ဗျစိတ်ရင်းစိတ်တက်ကြီးတယ်ဗျဒီကောသူ့ရဲ့ဟိုဟာပေါ့အရွေရပါနော်စီရေးစီတက်ကိုကြီးပါလေနော်ချစ်တရမ3ကြားရှိမယ်မျိုးတန်းကောင်းတယ်ဗျမျိုးဝါရည်ဘားတရမ4ရှိမယ်တုံးတရမ2ရှိပါတယ်ဒါလေးက8သိန်းနဲ့ရထားတယ်ကြိုက်တယ်ယူမယ်8သိန်း2000ကျွဲ8သိန်း2000ကျွဲပါအနာစာရှင်းလက်စွပ်2ကျွဲရတယ်နော်ကိုလက်စွပ်လုံးမဲ့ကိုလည်းလက်စွပ်2ကျွဲရပါတယ်အဝါရည်နော်ကိုအဝါရည်ကြိုက်တဲ့ကိုတွေတွေ့ပါနော်815ပါ2000ကျွဲလက်ကြီးယူတယ်815နာကအကောင်းရတယ်နာကအကောင်းပေးစမစတာဘူးလမလာပေးပြပါမချွေးလေးရနောက်ကြရတယ်နာကအကောင်းရပါလေနာကအကောင်းရပါလေအရေရော့တယ်နော်ကျေးဇူးပါတမတက်နော်ဒါလေးကခုနကကို80ပေးတဲ့ဟာလေးဟုတ်လားဖုန်းခေါ်တော့လားမင်းဘယ်တော့စီးမလဲနေလေးရှောင်းရှင်းတဆယ်စနစ်စနေ56 16ပွင့်ကို120လက်တက်ကြည့်ခုနှစ်ဒိန်ဝဲတော့နော်ခုနှစ်ဒိန်ဝဲတော့နော်ကျွန်တော်တခုနတရားပေးအောင်မစီဘဖြုတ်သွားတယ်အမေအိမ်တော်ပြန်သွားပြီလေကျွန်တော်ဖုန်းဆက်ပြီးပြန်ခေါ်တာပျောက်ကြောက်ပြန်ကြည့်ပြန်လာခဲ့ပါတော့ကြောက်လေးကြိုက်လို့လေနော်120ဟုတ်တယ်ခုနကကိုတရားပေးရခု20တက်ပေးရတယ်ဒီနေရာကိုပြီးတော့ခု20အောင်လာဟုတ်တယ်ဟာကိုတက်မှာပေါ့ခါကြီးပြင်ရတယ်တပွင့်30တော့ဆိုရင်တော့မ160ပဲရှိပါအခုမှ120ဆိုတာမနီးတော့မဝေးတော့ဟုတ်ပါဘူးဥမာပြောတာလေခါကြီးနော်အနာလေးပါလို့ပါမင်းပြောတဲ့တပွင့်30တော့ဆိုရင်အနာရှင်းရဝယ်လို့ရတယ်တိပါတယ်ခါကြီးအရန်လာပါတယ်တိပါတယ်ခါကြီးမင်းတိုင်းပဲလာရွာစီးလိုက်ပါခါကြီးလက်ခံအေးစေးချိုးသားရအောင်ဒီလေးရတဲ့စာရေးရမြင်လားကိုဘာရေးရလဲမသိဘူးပြကျွန်တော်တော့ကိုမိုင်းနဲ့တိတ်မဖက်ဘူးတော့ဘွေနော်အဲဗာရေးထားလည်းမကြည့်ပြပါအတူမင်းလေးဟမ်မျိုးရေးစာရေးတာမြင်လားရေးတာအခုရေးတာတော့မြင်တယ်အခုရေးရမြင်ပါတယ်ကိုရေနော်အခုရေးရတယ်မြင်ပါတယ်ကိုရေနော်အားရချိမအာယုံဆိုင်ရတဲ့ဖြစ်တဲ့ကြောင့်ကျွန်တော်အကိုတို့ကွန်မန်းတွေကို5မိနစ်နေလို့တစ်ခေါက်ဖုံးမကြည့်ဖြစ်ဘူးတော့ကိုရေနော်ရှိ ਉਹ ပဲကျွန်တော်အာယုံလေးဆိုင်ရတာဖြစ်တဲ့အတွက်ကြောင့်တပွင့်အောင်ခုနှစ်ဒိန်းဝဲတော့အခုလက်ရှိပေးတာကိုကြောက်ပိုင်ရှင်ကပြန်ခေါ်လို့မာနာကြီးဝါးတာနေပါပါနော်ဟောက်စီဟုတ်ကောမြင်ကြည့်ပေးမယ်လေမြင်ကြည့်ပေးမယ်လေခါကြီးလေမင်းရလေရှိမလားရှိပါရဲ့အားပါသွားလေပေရမလားတော့ကြောက်လေးကကြောက်လေးကအေးတားလာပေလေးမလားတော့ကျေးဇူးပါပေရလေးတော့တားမလားဒီဘောလေးတော့တားလေးလားရှိပါရဲ့ကိုလေးလေးကြည့်ပေးပါဦးလားသမင်းမဆားတယ်ဦးလားကိုနောက်နေ့ကျရင်ကွာသမင်းဟင်းချက်ထားပေးမယ်တော့သမင်းမဆားတဲ့လူတွေပကံကြားနဲ့လက်စေးစလုံးနဲ့ရှာထားမယ်မင်းတို့ခုခတ်စားကြနော်တကယ်တကယ်နော်ကိုလည်းခုခတ်စားရအောင်စီစဉ်ပေးထားမယ်ချွတ်ချော်မနေ့ခင်းကနေမှတခါတည်းပေါ့တလက်ဆက်တယ်ကျွန်တော်ကသူများလိုက်တွေကပိတ်တဲ့ချိန်ကျွန်တော်တို့ကအချောတွေပြန်စားတာပေါ့နော်အဲ့ဒီဖြစ်တဲ့တဲ့ကြောင့်လူတို့ကဟိုဘက်ကနေဒီဘက်ကိုတခါရင်ခူးရတယ်ပေါ့နော်အခုတော့သမင်းမဆားတယ်ဆိုတော့နော်အဲ့ဒီဘလားလေခင်ကြီးအစာရင်ဖြစ်မယ်တော့ခုတော့စားပြန်ခင်ကြီးတော့နင်းပြောပါကညီနင်းပြောပါ50ရောက်ကောင်းကောင်းကြိုက်တယ်50ရောက်ကောင်းကောင်းကြိုက်တယ်ညီလေးကြောက်လေးလာပါလို့ပါ50ရောက်ကောင်းကောင်းကြိုက်တယ်ဘော်ဒီဘော်ဒီလောကအချီတောက်လေးချီတောက်ရှင်လေး50ရောက်ကောင်းကောင်းနေကညီ50ပို့ပြီ4 6 8 10 12 14 15 16 18ကြောက်လာဒါလေးကလက်စွပ်ဒါလေးကနှစ်ပတ်ဒါလေးကဆွဲကြောဆွဲကြော14ပွင့်နှစ်ပတ်နဲ့လက်စွပ်က3ပွင့်18ပွင့်ကျွန်တော်ရဲ့ဒီ light ထဲမှာကြီးရှုတဲ့လောပန်းတွေကိုဒီကျွန်တော်ရဲ့အခန်းဘေးမှာအခန်းမူတွေရှိမယ်ပေါ့နော်ငားလို့ရတယ်သမင်းဆိုင်ဖွင့်လို့ရပြီနော်ကိုတို့စီပွားရေးလှုပ်ရှင်တဲ့ကိုတွေကျွန်တော်ဒီဘက်ကကြောက်
ပွဲသားတွေကိုကြောက်ကိုဖိုက်ဆောင်အောင်ရောင်းမယ်ဘုရားဘက်ကထမင်းရောင်းထမင်းတော့ခောက်ဆဲပြုတ်တော့မမားတော့ဘာလို့တော့အဲ့ဒီလိုရောင်းလို့ရတယ်နော်အဲအလားဆိုရင်ကိုရိုးနဲ့ကျွန်တော်နဲ့အေးဆေးပဲစီးပွားဖြစ်ဝင်းဝဲပေါ့ဘယ်လိုပဲဖြစ်ဖြစ်စီးပွားဖြစ်ရမှာတော့ကိုကြောက်လုံးမပတ်စံဝင်တာမဟုတ်ဘူးနော်ဘယ်လိုပဲဖြစ်ဖြစ်ဝင်းဝဲဝင်းဝဲကိုကျွန်တော်တို့ကကြည့်ရမှာပဲနော်ရှင်းရခေါ်ရမှာပဲကိုရိုးမတတ်နိုင်နော်ကျွန်တော်လက်ရှိအခန်းရဲ့နောက်ထပ်နှစ်ခန်းကထပ်ငါဖို့တို့ကျွန်တော်လာပြီးဆက်နေရဆိုတော့လေနော်မိုင်းဆုံးခါပါစာဝါရီခါပါဘာတဲ့အောင်နင်းနေပေးပါကြီးမင်းထမင်းမစားလေးလို့နင်းနေပေးပါနင်းနေကက်ကက်ပေးမယ်မင်းပေးစားလားဇေယျထွက်သေးရှိလားအေးကို90အောင်ကောင်းကောင်းပေးမယ်လေမင်းရလေဘယ်တော့မှပြန်ပါလေပါရှင်ဟာပါရိုက်မှာပါတော့ရိုက်မှာခါမနေမကြီးရတော့ပါရှင်ပါရိုက်မှာဆိုလို့တဲ့90အောင်ကိုမဖွဲ့ပါနဲ့စက္ကနပွဲ30ဆက်ကြည့်စက္ကနပွဲဟဲ့ဝေနှစ်သိန်းနည်းနည်းလောက်သွားချောင်ပြန်မြပါနော်30ဘလောက်မှစီးမလဲဘလောက်မှစီးမလဲအဲ့ဒီပေါ်ကြီးအဲ့ဒီမားလေတော့ပြန်တော့တိန်30ပေးတယ်မရဘူးဒါအလုံး19ပဲဒါလေးကတိတ်လေးပဲဒါလေးကကျွန်တော်တို့ကတော်တော်လေးတေးတယ်ဒီဟာကတော့ကြီးပါတယ်နော်ဒါလေးကကြီးတယ်ဒါကတကလက်ဆိုင်လောက်ရှိတယ်ဒါလေးကတကလက်ဆိုင်လောက်ရှိတယ်ဒါလေးကဆိုရင် point 60 လောက်ပေါ့နော် point 80 80လောက်ပဲရှိတယ်ဟုတ်လားဗျာတော့ကျော်တာကျော်စီ35ညီလေးဟာ50ဟောက်ကိုပြေးလို့မရလားโอเคပါပါဘလာမစီးပါလေပြေးပြေးလာမရှိဘူးဗလာမစီးပါလေအင်းလေ35မစီးတော့မြေဗလာမစီးပါလေစီးပြီးတော့လုပ်ငန်းလုပ်ရမှာလေဟောမင်းပိုက်ရှက်မလို့ပါတော့ဟော50ဟောက်ကိုမင်းစီးခိုင်းအလောင်းမငန်းညာလေးနားထောင်နေဟာမင်းခဏပါပါပဲပေါ့နော်ပိုက်ရှက်50ဟောက်မစီးခိုင်းလို့တဲ့50ဟောက်မစီးဘူးတဲ့35ပေးတာဗျာနော်ကျေးဇူးပါရနော်ဟုတ်ပြီဟုတ်ပြီကြည့်ပေးမယ်နော်ဒါလေးကတက်တက်ပါမှာစ조사အောင်ပါလားဝင်းမတက်တော့လားဝင်းမစီးတော့လားဒီနေ့ပါပါတော့စိတ်ပိုင်းတော့တက်ပေးမယ်လေ550တော့စိတ်ပိုင်းတက်ပေးမယ်စ조사အောင်ပါလားမာယာခေါ်နေစေမေးမလားအမေတော့ဘယ်တော့မှမေးမလဲ600လောက်ပါ950 630လောက်กว่าလေလို့မေးပါငါညာမကူရလို့ပါမေးပါမေးပါအားရရလားဟောမေးရပြန်ပြန်ကြည့်ပါပြန်ကြည့်မေးအောင်လားမာယာ950မေးအောင်တဲ့ဒါလေးဖြုတ်ပြလိုက်ပါနော်ဟုတ်ပြီဟုတ်ပြီကြည့်မယ်ငါညီလေးဒါလေးက350မေးအောင်တဲ့ဒါလေးဘယ်တော့မှလဲတရားလောက်မှာတက်တဲ့ပုံမှာမေးရောမလားဘုရားဆုံးစေးပြလိုက်မယ်ရလည်းယူမယ်မရလည်းဖြုတ်လိုက်နော်နောက်ဆုံးစေးတက်တဲ့မြင်နေစေးပြမယ်55အမေတော့ဘာလို့တက်တာမမေးဘူးတမဆန်တက်တာတော့ဟာကြီးစိတ်ကူမမနဲ့နော်တော့အားဒီလိုမျိုးအာယုံနဲ့မေးရမှာပဲမတက်နိုင်ဘူးနော်50နဲ့55တင်းရှပြီလေမမေးဦးတဲ့ဗျာနော်ဟိုအရင်တစ်ခေါက်ကမှတ်မိလားတရထက်နဲ့နှစ်ကွင်း55 55ဆိုနှစ်ကွင်းရတာလေပေရလည်းတိတဲ့ကြီးတယ်အရင်တအဝိုင်းအတဲ့တော့ကိုဒီမှာဒီကောင်ကမှဲ့ပါဟိုเจ้าကတော်တော်လေးလားအခေါင်းနဲ့ရအောင်မရတော့တော့55 55နဲ့နှစ်ကွင်းရတာလေမိတ်ဆွေတွေဒီထဲမှာရှိသေးလားမသိနော်အဲ့တော့တရထက်နဲ့55 55နှစ်ကွင်းရတာတစ်ကွင်းကကြီးတယ်တစ်ကွင်းကတေးတယ်အရင်အတအဖြောင့်အတဲ့အတားနဲ့မျိုးနဲ့ရှယ်ပဲဘိုးတော့မှတ်မိလားမသိဘူးနော်အနွားရတာလည်း55အခုတရားမရတော့အကြောက်တယ်ပေါ့တေးကြတယ်နော်ဟဲ့အလေး55အာရိတ်သွားရင်ကာလာနော်ကာလာမလားစိတ်လည်းမစိမ်မဲလည်းမမဲအကွေးကြီးမဲလည်းမလဲတဲ့ချေစော်နေ
ငါဝေလာမယ်နော်မျိုးပွဲလေးလာလာပဲကျေးဇူးပါမျိုးပွဲအားလည်းအားလို့စီ55အောင်စီ55အောင်စီ5ကိုရလောက်ပါကျေးဇူးပါဘူးကြီး55အောင်စီပါသေးရတော့မကြီးအဲ့လားလေလေနောက်တော့လားဟိုလေ90တော့စီးပါလေ55လည်းစီးလေဝေးလို့ဝေးလို့ပဲစီးတယ်ညီမလေး55လည်းစီး55စီး980စီးနှစ်ခုလုံးစီးကွာလို့ပဲ10ယောက်ပဲကြိုက်တာမနည်းဘူးတော့ပေါ့ပြေးမယ်ပြေးတပ်ပြောလေပြေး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 ကိုကြီးအမလာလေတိမ်မရမလားတိမ်မတိမ်မငါတယောက်တိမ်မငါတယောက်ငါတယောက်နှစ်တိမ်ဝဲမရဘူးလားကာလာမညူဖြစ်သွားရင်တော့ကျေးဇူးပါကဲလာရအောင်လာရအောင်ကျွန်တော်လက်စွပ်တွေပတိတွေလာရအောင်ကြောက်တစ်တွေမယူတော့တော့ရှင်းပါနဲ့ဒါလေးဘယ်လောက်လဲဟုတ်ပါပြီဟုတ်ပါ60ခေါ်တယ်တိမ်မရမလားဘာတယောက်ဘာတယောက်58ခွဲဘာတယောက်ဝေးပါလားကြီးကျောင်းသားခါရမ်းပဲခါရမ်းလေးပဲထဏလေးပဲပါမနော်အနာတော့ကြီးကြီးမားတော့မပါဘူးအနက်ဖက်လေးတော့ပါရှင်းပန်းနဲ့ရှင်းပန်းနဲ့အသိဝဲမေးမလားအသိဝဲတော်လေးကျေးဇူးခလေးဘလားလဲဘလားတောင်းမိုက်တယ်6ပြီးခေါ်တာ50ရော500ရော5တောင်းနကော5တောင်းပရိရေတော့ဒီမှာပရိရေကိုမင်းကပရိလေးနေပါနော်ဒီမှာဒါလေးတော့ရထားတယ်ကိုနတားဘာလို့ပါလဲနတားနတားကွဲကျေးဇူးဒါလေးကဘာလို့ပါလဲတိတ်တိတ်မမလေးတွေဘာလို့ပါလဲအာ ah, ah, းအော်လေးဟိုမိုင်းမနဲ့ဆွတ်တို့ရတယ်ဒီသုံးတော့ကြည့်ပြီ။ဒါလေးကတခုချင်းလားဘယ်လိုလဲချထားတာဘယ်လိုလဲ။ဒါလေးဘယ်လိုလဲ။တောင်းမိုင်း။တောင်းမိုင်းကကြီးမင်းကဈေးတွေကရှေခေါ်လာတာဟော။တောင်းတော့လို့။တောင်းမိုင်း။တောင်းတော့။မရဘူးလား။လောလောရတော့လောလောကဈေးမြောက်တယ်ခါကြီး။အဲ့ဒါလောလိုက်ကြီးရတယ်။ဒါလေးပလာလေ။အဲ့ဒါလောလိုက်ကြီးရတယ်။တရားရဲလို့။တရားရဲတရားရဲ။ဒီတော့တော့ရ။ဘာလဲတီးသွားရတော့ကွင်းလေးရ။အမျိုးသမီးဝက်က2ကွင်း၊အမျိုးသားဝက်က3ကွင်းလာပြီနော်။ကာလာလေးလာတယ်ဗျ။6စီကြာတာလေးကောင်းတယ်။5ကွင်းပလာလေ။15ခေါ်လားနော်မတယောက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 ်ဒီလုံးပဲကျဆာလေးလည်းလားအဆန်လေးပါပါတော့ဒီမှာဒီလက်စွပ်က5ခွင်းသူရဲ့လူနေရဖောက်ဆန်လေးပါပါနော်ဒီကလေးကတော့ဖောက်ဆန်လေးဒါတော့ဖောက်ဆန်ရဲ့ဖောက်ဆန်လေးပါပါတော့နှစ်ခုပါနော်ဒါတော့3ခုလောက်ပါတာပေါ့နောက်မှ3ခုလောက်ပါတာပေါ့နော်ဒါလေးကဆွဲတီးလေးလုပ်လို့ရတယ်ပေါ့လူနေရအဆန်လေးနဲ့ဒါလေးနဲ့နှစ်ခုပေါင်းပြီးဆွဲတီးလေးလုပ်ရင်ရမ်းလာတယ်ပေါ့နော်ဖောက်ဆန်ရဲ့ဖောက်ဆန်ကနှစ်ခုပါမယ်ဒါလေးကဖောက်ဆန်လေးက3ခုပါပဲ
ငါးခုပါဒီလက်စွပ်ငါးခွဲအတွက်ပါနော်နှစ်သိန်းကောင်းကောင်းပေးတာကောင်းကောင်းပေးတာကဒါလောလိုက်မလို့သုံးသိန်းတော့မမြင်ဘူးတော့ငါကြီးဟုတ်ပါတယ်ငါကြီးမင်းတို့လည်းကိုယ်လည်းဈေးခွက်ကလေအရင်မကောင်းတော့ကိုကဝယ်တဲ့လူလည်းဝယ်ပြောင်းအောင်ပေါ့နော်အခုလည်းလက်ကြီးတတ်တာပဲငါကြီးတို့လည်းပြောပြောပဲအေးဟုတ်တယ်ငါကြီးဟုတ်ပြီနှစ်သိန်းကောင်းကောင်းပေးထားတာငါကြီးဟာခုနကတခွင်းချင်းဆိုရင်ဒါတတိယခွဲတတိယကြော်ကြော်ပဲကြာပါဘူးကိုကအကူကကြော်တော့တင်မလားကောင်းကောင်းလေးပေးထားတာငါကြီးတော့လိုက်စေလေအနာစာရှင်းကြောက်ကလေးပေါ့နော်အနာစာရှင်းကြောက်စီကြောက်တာလေးတော့မစိုးဘူးဗျအလွယ်ဘူးလားကွာတော့လားအမြင်ဆုံးပေးထားတာကညနှစ်သိန်းနှစ်တောင်းဝါးကားကြီးတာနောက်ဆုံးသေးပဲမကြိုက်ရင်နောက်ကြောက်ယူမယ်တော့စီးလာတယ်စီးမလားနှစ်သိန်းနှစ်တောင်းနှစ်သိန်းနှစ်တောင်းဆိုဘယ်လောက်ကျသွားမလဲတခု4တောင်းကျော်တခွင်းကို4တောင်းကျော်ကျဒါလေးကတခွင်းကို5တောင်းလုံးပေါ့ဒါလေးကသားလားနှစ်သိန်းနှစ်တောင်းဒါလေးက2တောင်းပေါ့နော်ဒါလေးပါပါတယ်ကွနော်ကျောက်တားလေးကလှတယ်ကွရှင်တော်လေးတွေတော့ကိုကြောက်စီကြောက်သားလေးရှင်မိုက်တယ်ပြန်လာပါလေကာလာလေးနေတော့ကနော်တက်ပါလေကိုတောင်းမရတော့နော်သူတို့ဒီအကွေလဲမလွယ်ဘူးကြတကယ်လို့ဒီလိုမျိုးကြောက်သားလေးရဖို့တော့ကိုရှာရတော့မလွယ်ဘူးနော်ရောင်းရလေးရှိတာလေးပေးပါဒါလေးပဲကြံတော့ရတာဒါလေးရောင်းရပါဗျာတတိယ700နဲ့ရထားတယ်ရောင်းရမှာလားသုံးကုန်ပတိသုံးကုန်ရောင်းရမှာချစ်တဲ့ရမနေ့ကနေတော့ရောင်းတာလေမင်းကမင်းကကနေ့အရောင်းနေငါမကြည့်တော့တော့ငါကြည့်မင်းကကိုကအများကြီးကြည့်ရတာနဲ့မပြောင်းဘူးဟာတချို့ကရှည်တယ်နှစ်ချို့ကတူတယ်ပေါ့နော်ကာလာစုံလေးကပူပြီးတော့ရှည်တယ်တော်တော်ကြီးရှည်တယ်တကုံးသာတော့ပူသေးရဲ့နော်ဒါတကုံး600နဲ့ရထားတယ်ကောအဲအားလုံးပေါင်းဒါလေးကပေါင်းရောင်းပေးရအောင်နော်ပေါင်းမဲ့ရောင်းပေးမယ်တော့ကွနော်ဒီမှာကောင်းရှိတယ်နော်ဒါအရင်ရင်ရင်လေးတွေနဲ့ညီမဝမ်းဆက်ကလေးတွေနဲ့ပြင်ဒါအမျိုးသမီးပတ်လေးတွေပါနော်အမျိုးသားပတ်မယ်ဆိုတော့ဒီထဲမှာပပူလေးထည့်ပြီးတော့ပတ်မယ်ဆိုတော့လာတယ်ပပူကျိုးနေရာမှာဒီပတိလေးထည့်မယ်ဆိုပို့ပြီးတော့တဘာဝကြပါပါနော်ကျိုးနေဆိုနှစ်သိန်းရတယ်ဒါလေးခြိုက်တယ်ယူမယ်ဆိုတော့တချို့ရှာတောင်းမဲကြတယ်ခြိုက်တယ်မိတ်ဆွေညီကိုတွေပေါင်းရောင်းပေးမယ်ပတိဟောဘူးလေးပေးပါညီမခြိုက်တယ်ယူမယ်တတိယချစ်တော်ဝင်လေးရှိပါတယ်ကြိုက်တယ်ယူမယ်ဘူဟောပါ PC ပါနော်2သိန်းပါဗျာ2သိန်းပါတူးပါဗျာနော်တူးပါကိုကျောက်ကတော့9မျက်စိဆိုင်တော့ကိုနော်9မျက်စိဆိုင်ဖြစ်ပါတယ်ကျောက်စီပါတယ်တိတ်တိတ်မွားမွားပါနော်တူးပါဗျာတူးပါ2သိန်းပါနော်တူးလို့ပဲမပေးပါကိုညီညီကောင်းရပါတယ်ဗျာသုံးကုန်ပါနော်ကိုညီညီကောင်းခလေးရလားခလေးရရစင်ဖြည့်ပေးပါဒါလေးရရနော်ကိုရောင်းပေးမယ်ဗျာဒါလေးကမရဘူးတဲ့ဗျာနော်ဒါလေးက7သိန်းဘယ်လောက်မှလဲ7သိန်းပေးတာလေဘုန်းကတက်ပေးရအောင်တက်ပေးရင်စီရောမလားတက်ပေးတော့7သိန်းပါပဲဟုတ်ရောင်း7သိန်းပဲဘယ်လောက်မှဖြစ်ပါလဲ7သိန်းပေးတယ်ကိုတေးဘောပါဘာလဲစီမလားကိုတေးကိုတေးနာမည်ကလည်းရပါဦးဘောရောင်းရအောင်ဟုတ်တယ်တက်ပေးဒါလေးကဖလက်တိုင်းတက်ပေးထားရနော်ဒါလေးကမနေ့ကလိုက်ပိုက်ခံဒီမှာစီးသွားတဲ့ချွန်နှစ်ပွင့်ဘလို့မလဲဘလို့กว่าလဲ50ပေါ်ပေါ်ဆုံးတော့အထင်သေးဖြစ်သွားပြီကိုအထင်စင်မအဈေးကိုရောက်ရင်ရောက်မှာနော်ဒီထဲကတော့မရောက်ဘူးအပွင့်လောက်ကမရောက်ကြောက်သားရောက်တယ်လေးကိုကြောက်သားရောက်လို့နော်ဒါလေးက25ကိုကျွန်တော်တို့25မရဘူးโอเคเชื่อว่า50ปอนด์มาสุดแล้วเนาะ25ฉันเราอะเทตินตรงๆล่ะมันได้อะเทตินไล่เองวะเนาะโอเคเชื่อว่าแต่ชื่อเนาะ50ปอนด์มาสุดแล้วเนาะอะเทตินเรา50รอบที่เอาไม่มีหูครับเชื่อว่าลูกเนาะจ๋าอูลีโออูลีเสียจอกเนี่ยละเพี้ยนเนาะဟုတ်ပါကျွန်တော်ကတော့အရှင်းပါအမြဲတမ်းလက်မတည့်ဘူးနော်ဟုတ်ပါတယ်ဟုတ်လားဟာဟုတ်ပြီโอเคဟုတ်ပါတယ်ဒါလေးက3000ရထားတယ်ခြိုက်တဲ့မိတ်ဆွေညီကိုတွေ3000ရထားတယ်ခွင်းဆိုင်ကစက်ခွန်ဆိုင်
ခုံနဲ့အဖြူနဲ့ပေါ့နော်အဖြူတစ်ပိုင်းခုံတစ်ပိုင်းလေးစိုက်တယ်ယူမယ်ဘူးလေးပေးပါဘူးလေးပေးပါ50ပေါ်ပေါ်လောက်ရလားမကြိုက်ဘူးမကြိုက်ဘူးကျေးဇူးပါမတတ်နိုင်ဘူးကိုမမတတ်နိုင်တော့လို့အလေး3000ရထားတယ်စိုက်တယ်ယူမယ်ဘူးက2000ဆို3800ပေါ့ကွာနော်3800စိုက်တယ်မိတ်ဆွေညီကိုတွေအဖြူတော့ကွာခုံတော့ကွာလေတော့380030ခွန်မှာ3000ဝယ်ပြီးတော့3000ကရောင်းရင်ကျွန်တော်မွဲပြီလေဟိုရသူက2000ပေးရတယ်ပြီးရင်ထုတ်ရမယ်ဒီကြောက်ကိုထုတ်ဖို့ပို့ဖို့ပြီးရင်လေလေဗယ်တိတ်အများကြီးရှိရလေဗယ်တိတ်ဒီလိုမျိုးလေးဒါနဲ့ရောင်းမလားပြီးရောင်းအဒါမိုးလေးပြန်ကတ်တယ်ဟိုကတ်ပြီးနမယ်နဲ့တစ်ခါပြန်သွားရတာဗောနော်ကိုခွန်ထူးတဲ့ဒါလေးကကိုများခံကိုထူးရရဲ့ sorry ကိုထူးတဲ့ကိုများခံရတဲ့ဒီကြောက်လေးကကိုဝယ်သွားတာက12လပိုင်း17ရက်နေ့ကလား12လပိုင်း17ရက်နေ့ကဝယ်သွားတယ်ตัวกันเสียปုံมันไม่อยู่หรอกกูเว้ยอยู่ทัวร์เนี่ยตัวอ่ะแต่แม้ตัวเนี่ยตะมีตัวกูเว้ยทัวร์ล่ะตัวตะกวนเนี่ยไม่วิชินน่ะแหละกูตะกวนเนี่ยวิชินน่ะผิดแต่เจ้าตานี้โหเนี่ยเปลี่ยนอยู่ไปแล้วยังล่ะคือว่ามนักก็วายนี่ยောက်ล่ะแล้วเราเปลี่ยนอยู่ไปได้ล่ะบ่นะตะแกรงแล้วส่วนเราไล่มาปิสีดิโหละกี้ซ้าปิสีก็เปลี่ยนไปอยู่ไปบ่เนาะแต่แม้တော့กูเดี๋ยวนี้อ่ะลงแก่17ลาบายอ่ะชาท้าได้เจ้าก็กูดีเจ้ากูดีซีเนี่ยกูเว้ยแล้วไม่ได้หรอกครับอันนี้เจ้านี่อ่ะตันนี่แหละผิดแต่เจ้าเราก็เปลี่ยนไปแล้วอยู่ทัวร์บ่เลยเนาะตอนนี้ใช้ได้อยู่มั้ยกูดิ7335บาทเจ้าสิจอดาน่ะเลยเล็กสิดีซีเนี่ยไม่ได้หรอกดีดีเยอะตะเสียเอาไว้ไม่เอากูเว้ย735ทีหลังมาไปให้แม่อีเดียวถ้า72ละบายเนาะ72ละบาย17เยนเนี่ย735กูทุบไปได้มั้ยเนาะถ้าตัวก็จะตะเวนเนี่ยวิชินาหมูรู้ป่าวสุบิมาจอดนี้โหลาพี่มาเปลี่ยนอัดตาบ่เว้ยอะนี่อ่ะดูอ่ะဘာ30ထွက်တာတွေရော40ထွက်တာတွေရှောက်ပြောနေတယ်လို့ဘာရှင်းလိုက်တိုင်းရဲ့ကြည့်နေတာအဲ့ဒါဘာလို့30ထွက်တာလားဘာလို့ရောင်းတာတော့အလေးဒါလေးရရဒါလေးရောင်းမိမယ်ပေါ့ဒါလေးရောင်းမိအောင်သူ့ကိုကြားလိုက်တိုင်းလားတိုင်းလားအဲ့ဒါရောဒီလိုမှန်ပြီဟုတ်ခဏရတဲ့ဟာလေး20နှစ်လေးရတာရောင်းမိမယ်နော်ဟန်ဂျီဟန်ဂျီတော်ပြီလားဟမ်ဆက်ပဲအပွင့်လို့လည်းတိုက်တာပဲလားအာဘလာလေအာဘလာလေတရားမဟုတ်လေငါလေ150ပဲပါဆိုမှာ150ယောက်ပေးမှာ150ယောက်2 4 6 8 8 8 8 8 16 16ဆိုတော့19ပွင့်တပွင့်ကိုတောင်းပိုင်းဝင်ရပါပဲဟုတ်50ယောက်ကိုမရအောင်အပွင့်အပွင့်လို့ဆိုရင်2000ပတ်ချာလဲဝယ်ရမယ့်အပွင့်တွေ1000တက်ပြီ2000 10ပွင့်2သိန်းဟာ50ယောက်ပေးရပါမယ်ပွင့်20ဆိုရင်4သိန်းဟာဟုတ်ပြီနော်တပွင့်ကို4000တော့တွက်ရင်တော့မှ50ယောက်ကောင်းကောင်းပေးမယ်လေတရားဟုတ်လား50ယောက်ကောင်းကောင်းတော့ခြိုက်တယ်2 4 6 8 10 8ဆိုတော့8 8 16 19ပွင့်ပဲ19ပွင့်ပဲနော်ဟန်ချိန်လေးဟန်ချိန်လေးဆင်ပြီးသားတယ်ကန့်ချိန်သွားတာတော့ဟန်ချိန်လေးဆင်ထားတာပါနော်ဒါရိုက်ဘယ်လိုဝယ်ရလဲဆိုရင်ကျွန်တော်ရောင်းတဲ့ပစ္စည်းလေးတွေကျွန်တော်ကနှစ်သိန်းဆိုရင်ကိုနှစ်လို့ယူတိုင်းနှစ်လို့မလိုက်ပထမဆုံးတည်းရပြီကိုနော်ငါးတရာတော့ငါးတရာတော့ကြိုက်တယ်ဘုရားဘုရားတော့မယ်ဘုရားရဲ့ရှိုးဆောင်ရှိရတော့ပါနော်ဒါလေးကတစ်ခုဘယ်လောက်ကြာမလဲခွဲရမလားခွဲရမှာ2သိန်းခွဲလောက်တော့ကြာမှာတော့အရင်တော့ဒါလေးကကျွန်တော်22သိန်းဝယ်ထားတယ်နှစ်ပတ်စုံပေါ့နှစ်ပတ်စုံတစ်ခုတစ်ခု9သိန်းဝယ်အရင်ရှိတယ်14ဝင်ပါတယ်14ဝင်ပါတယ်1 2 3ပထမဒုတိယတတိယတယောက်တည်းနဲ့3ခုယူလဲရရင်2ခုယူလဲရရင်ဈေးပါမယ်နော်ဈေးပဲမှန်ရင်တော့တစ်ခုပဲရမယ်ဈေးမှန်မယ်2ခုနှစ်မှန်ရင်2ခုရမယ်ဈေးရောအော်တို့3ခုဆိုရင်တော့3ခုလုံးရမယ်နော်ဒါလေးကအနာစာရှင်းတယ်ဗျာဟုတ်ကဲ့ပါကြောက်အရေးသားလေးလာတယ်ဗျကြောက်အစီသားလေးရှိတယ်အရေးသားလာတယ်တပန်းတစုံတစုံ14ဝင်ပါမယ်14ဝင်ပါမယ်နော်မိထိုးတဲ့အရေးမိမထိုးတဲ့အရေးပြပေးပါလေနော်ခါလေးခြိုက်တဲ့ယူမဲ့မိတ်ဆွေညီကိုတွေခြိုက်တဲ့ယူမဲ့ဝင်းစရာတခုကို9တိန်းပဲကြပါတယ်ပထမဒုတိယတတိယ3ယောက်ကိုပေးမယ်ပေါ့နော်တခုချင်းခွဲရောက်ပေးနေပါလေဗျာနော်ကျွန်တော်မိတ်ဆွေညီကိုအားလုံးကြိုက်တယ်ယူမယ်9သိန်း8000 3000တခု3000လက်ကြီးယူပါလေနော်3ခု9000
东库过当有的，那是那等于文人写的，东库过当那个有啊的 ，OK， 困难等于写到。困难在写，对吧？困难在写，你把困难在写到嘛？都算我慢慢要那个，等你到你慢再留吧，不然马上在那留。不然马上慢点留，不然马上就变了嘛。应该给我的。应该给我的吧。费力啊你。费力啊你吧不要。过土道。过土啊道嘛，过土哪里呀？那个呢？应该给我也去老土呀，我们那个飞船拿风那么大，飞飞呢？大理啊，来，不拿工来。啊。阿哥，阿哥，那得哪了？那得大理要没？阿哥，你到了。大理的工啊，不高你吧？大理偏贵，那个大理啊，下那边，新的，那就那就新的。那固定的没有不？啊，新的阿哥没有，批回来的嘛？大理批来没有？为了不来接的。大理啊，那得。困难大。哎，光东那种羊买是一下他撸的。一下不到的话，那得等一会了。得等一会再，得等一会水呢，明天得等一会比嘞，看见？得等那当面。啊，那等一会。那当水也没面的比嘞。我们那边老是这样，没有面。冬天我们羊嘛，一边冬天有羊嘞，冬天有苗嘞。OK， 再打一遍机没？打两下你。哎哎呀，我这边过来，这边过来嘛。困难到那得另外批回来了，好。哎，那等一下嘛。批回来了，那可批没？哪边进没？哪里啊？你。好的。这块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 哪里有？这块来了，批回来了，哪里呢？你这块边进没？花下不溜啊嘞？啊，我下不溜。嘛了，不闹了嘛。这几块？这包呗，这包要不要？这包。谁不包了？这是你的。这是你的。都这样。东得要，东得要，哪里啊？哪里？哪里啊？要的，东得要。你敢说？东得要嘛？东得要。这等会，哪里啊？这等，哪里啊？这等，哪里啊？俺到，没去吧？不拉马去嘛的？不拉马干嘛的了啦？这等，快点到。这等困难大，哎，拜拜嘛，没劲了，就那年年这边嘛，那他妈就那等着他那撇来交接啊，冲过来他来，一到他洗手就带路没下不了，我把你路吧呗，是吧？这等困难大，让你妈死，这等困难大，哪里羊没买票？哪里羊没买呢？哪里啊？那等一年呀，那等一年呀，哪里啊高没？哪里啊？雷当雷当十当。那对，他等一会儿，他到处啊，那他等一会儿水不拉住啊嘛。东当，东当了没有？东当会，东当会，困难当，困难当。雷当，雷当，十七十枪，哪里啊？雷当，那我找他们，哪里啊？我当找他们呢？哎，给哪里有票没有？你把布里边，那工资费要没嘛？那大家没有就冒着。这里没有石头庙，那里有那边什么样的呢？那里啊，那边什么样的？俺们是山嘛呢？就那石头山那水呢，就来就来过呢。过年跑嘛，过年米来嘛，没干活呢。那里路过完没呢？就那里不离啊，起码路过都有，就那外来大妈什么平时的呢？啊，俺们是山嘛，那里啊，这个烟雷当西吧的，这里没有两嘛，这玻璃呢？玻璃啊，把外边那雷当弄烟西的，摘的有没？雷公西吧的，雷公西的摘的有没？雷当小偷吗？大公大公，雷当小当，弯度的雷波，大里啊高温嘞，大里啊比嘛要么呢？雷当小当嘛的，古土大公呀的，古土大公，古土大公，梅瑞昂，梅瑞昂，东公，那梅瑞昂呀呢？那梅瑞昂东公说的，我雷当官那边来的嘛，雷当官弄回来，他当时笑回来，都闹笑，不记得。皮带没呢，不来接你呗。反正皮带都没回呢。三年说到，到他冬天了就关了，说到没没米了完呢。就那连大米也的。就那大晒日摘的没有嘛啦，大晒日摘的关了没有没？谁嘛那是？谁呀？他大晒日，大晒皮他没？晒的，没样样漂亮的嘛，这家伙没得到你嘛。我看你没得把握，那一辈他的啥的？他没得到把握呢。大理啊，俺当演戏的，不离别嘛你嘛。
ာလေးကခုနဟာတဲ့ကိုပို့ပြီးရချီတယ်ဗောနော်ဒါလေးကအရေးလေးတွေကိုလာရနော်ဟာအမျိုးသမီးဝက်လေးတွေနော်ကိုအမျိုးသားနဲ့ဆိုရင်ကညမှာအမျိုးသမီးတို့မိန်းကလေးတို့ဒါလေးကြိုက်တဲ့ယူမယ်5,600မှာဘူရောပါပြီလားနော်3,000ထဲမှာနော်အားသာမမေးလျအောင်ရတယ်ကျေးဇူးပါအမကြီးလှပါတယ်နော်မိုင်းဝင်လေးဘယ်လောက်လဲဗျမိုင်းလေးကဘယ်လောက်လဲအဲဘယ်လောက်လဲကို20ရောက်ရမလားကက်ကက်ဘယ်လောက်မှဖြစ်ပါလဲ50ရောက်တယ်ကြိုက်တယ်ဘာအနာကျန်းလို့လေဟုတ်ကဲ့ကျေးဇူးဒါလေးပြန်ပြလိုက်ရမလားကလေး3000ဆိုရောင်းပါ3000ဆိုရောင်းပါဟမ်3000ဆိုရောင်းပါကလေးကခုက2ခုပေးချင်တယ်ပြီးတော့ကွာလို့လေကျွန်တော်50ဝေးပါကွာ50ကိုပေါ်ပါဆိုတော့ကွာမှာကွာမှာနောက်ကြောက်ကြည့်မယ်နောက်ကြောက်ကြည့်နောက်ကြောက်ကြည့်မယ်ကွာလို့မလည်းလားမလည်းလားဘာသာလဲ20ခုဆိုတော့28နော်ကိုသမားတို့ကတော့29တောင်းတော့ရှော့ပေး29တူရင်းတော့တူရင်းပါတယ်အကိုယူမဲ့လက်ကြီးကရှော့ပေးတာမှာ3000ဘောလို့ရောင်းပါလို့ပြောတယ်သူကကို29ကိုတော့ဒါတူရင်းမို့လို့တူရင်းမို့လို့29 3000ဘောပဲတောင်းရမှာတော်ပြီ29ဟမ်ယူလိုက်တော့လေညီမရော့ကျူလိုက်တော့29ရရဲ့နော်ဘာလို့ဘယ်လိုလဲဘာလဲကျွန်တော်လည်းမတရားဘူးရှာဘာသာဒီညီလေးဆိုရင်ကချိုးသွားကြကြဝေးဒီညီဆိုတော့ပွဲတိုက်တာနော်သူကမင်းခက်ဆိုရင်ပွဲတိုက်တယ်တရားကို7000တိန်းဝင်တယ်သူကဟုတ်တယ်နောက်တော့မဟုတ်ဘူးဒါ7000တိန်းဆိုတော့တလားကိုအနည်းဆုံး10ပိုင်းနော်တိန်ပေါင်းတိန်း10စီဝင်ပါတယ်နော်ဒါဟုတ်တယ်ကိုကြီးတို့ချင်းလေးကြောင်းတကယ်ဒါဆိုညီမင်းခက်ဖြစ်ပါသူကပုံမှန်တော့ကိုချော်တော့ကမှရိုးရိုးတတားလေးနဲ့ရိုးရိုးတတားနဲ့ဂျိုးစားရင်ကိုကျွန်တော်10ပိုင်းဝင်တယ်နော်ပွဲသားအပွဲပွဲစားဆိုတာကပွဲညွတ်စားပွဲစားတာဗောနဒါတော့မှကိုယ်ပိုင်အချုံးမရှိဘူးသူကကျိုးတော့ကျိုးစားရတယ်အဲဒါဆိုရင်ဒါကတကယ်ပြသူ7000တိတ်တရက်တည်းကိုဝယ်နေဗောနကောင်းကောင်းသူလူလောကကိုကောင်းကောင်းဖြတ်တန်းလို့ရတဲ့ဝင်ဝင်မှာရှိတယ်ဗောနအဲဒီလိုပါနော်မှန်ယူလို့ရရသူ7000တိတ်ဆိုရင်မိမယူလို့ရပြီတယ်နော်နဲပါသေးရဲ့နော်တရက်ကို3-5တိတ်ဝင်ရလို့ကျိုးစားကန်ကြီးနော်ကျိုးစားကုန်လေကြီးဖြစ်အောင်လေနော်တို့ဆိုကျိုးသားရဲ့လေကိုတော့ဒီမှာကျိုးသားရဲ့နော်အဲတရက်ကိုထားပါကျွန်တော်တို့10တိန်းဖို့တင်ရင်5000အပွဲကလေနော်တင်း20ဖို့တင်ရင်1တိန်းကျိုးရဲ့ကိုမကြည့်မရဘူးတချို့ကျတော့တော့ရရနော်အတူတူရှိရပါဘာဒါမှကိုကအဆင်ပြေအောင်လုပ်ရတာပါနော်ဒါကျွန်တော်နိုင်ခင်ရမိတ်ဆွေတို့ share လေးလုပ်ပေးရတွေ့လားတရက်ကို1တိန်းလောက်ပါဒါပြေဖြောက်အောင်ပြေဖြောက်အောင်တော့ဟုတ်တယ်အတူတူဆိုရင်တရက်ကိုအနည်းဆုံး2တိန်း3တိန်းဝင်တယ်အပုံစံအရတူကကြည့်လိုက်ဇိုးလို့လို့ဘာလို့လို့နေရစပင်းရှင်တယ်ဒါမဲ့ဆရာကြီးဗျဆရာကြီးလုံခဲ့တဲ့နှစ်ပေါင်းကြောက်ဝိုင်းထဲမှာလုံခဲ့တဲ့10နှစ်ကျော်လောက်တယ်နော်ကြောက်ဝိုင်းထဲမှာကျင်းနေကျက်စားနေတဲ့ဒါပြည့်ပြောင်းဖြစ်ပါတယ်နော်ဒါအပွင့်လွတ်တို့ဒါတိုက်တာနောက်တပည့်တွေမွေးထားတာအများကြီးပဲဒါအဲ့ဒီလိုပါကြောက်လောကပွဲသားဟိုဟာတော့ပြည့်ထင်းလေးလို့မရအောင်နော်လုံးဝပေါ့ပေါ့လေးပဲပေါ့ပေါ့လေးနေပေါ့ပေါ့လေးစားပေါ့ပေါ့လေးပြည့်ပြောင်းလေးလုပ်နေတဲ့ပွဲသားတယောက်တော့မှတလောက်ကိုအနည်းဆုံးသိန်းအော်၂၃၄50အေးစေးဝင်တယ်ပေါ့နော်ဒါကပွဲစားပဲနော်ဘာမှခေါင်းချုပ်စားမလို့ခေါင်းလဲချုပ်နိုင်တယ်အမြင်လဲရှိမယ်ပညာလဲလေ့လာမယ်တက်ကြွမ်းမယ်ဆိုရင်တော့တလောက်ကိုဘယ်လိုဘယ်လောက်ရှာမလဲနော်တခြားနေရာမှာဝင်ဝင်ဝင်နေဆိုတာကရီးပါလေဗျာနော်ဒါလေးလားမညာလားဒါကညာအဲ့ဒီကတော့ကြားလိုက်အဲ့ဒီကနားကြီးနားကြီးဝါရရဟိုတော့နားကြီးဒါဒီကောင်နဲ့လားဘယ်ကဘယ်ရမလဲတော့ကပြီးမှဘိုက်ပန်းလေးပို့ပေးလိုက်မယ်ဒါလေးတော့လိုင်းမကိုက်ဘူးဆက်လိုက်ဆက်လိုက်အေးဝင်တိုင်းတော့ဆိုရင်အဲ့မဲ့တဲ့ဝင်ရမယ်တချို့နှစ်သိန်းတရက်တရက်ကို3-5သိန်းအေးစေးတချို့ဆိုရင်10နဲ့ချီဝင်တယ်တော့ပွဲသားကြီးတွေဆိုရင်တော့ညာနဲ့တရက်တရက်ကို3-5 50ခါကျရင်ဝင်တာပေါ့နော်အတရခဲနဲ့လည်းရာထဲရှိဝင်တယ်ဒါပေမဲ့တလမှာတပွဲတော့ကောင်းကောင်းထောင်ချောက်တဲ့ရုပ်ပြီးသွားပြီပေါ့နော်ဒါဒီလိုရှိတယ်ဒါပေမဲ့တိုက်ပါလေခါကြီးကမင်းတရတလလောက်တော့မတိုက်ဥစ္စာမရှိဘူးလေနော်အစီပိုင်းနေဆိုလဲအခေါင်းချုပ်မခံတဲ့အနေအထားမှရှိရနော်ခေါင်းချုပ်ခံရင်တော့ကောင်းတာပေါ့ဗျာဝယ်ရောင်းကိုယ်တိုင်ဝယ်ရောင်းလောက်တာမျိုးဟာကိုယ်တိုင်
ကျောင်းလေးတွေပေါ့နော်ဝယ်ဖြတ်တာမျိုးဝယ်ရောင်းလောက်တာမျိုးအမြင်လို့အမြင်ရှိရင်ပို့ပြီးတော့ရပါလေနော်ဒါဘယ်လောက်ပြောလဲ400ဒါပဲပါလားဒါပဲပါလားဒီကောင်100စီးပါ50ယောက်ကြိုက်တယ်နေ ဒါလေးက၄ကုန်း20တကုန်း5တိန်းတော့18ပွင့်ပါရဲ့နော်ဒါလေးကဘယ်လိုလဲဒီဘက်ကဒါဘယ်လိုလဲငါညပါကျန်လေးရောအညာပါကျန်တာမင်းကဒီရှေ့မှာကွဲလည်းမတက်ဘူးကွာထိုင်ပြီးရည်နေကြဟောလက်ကောက်စီးထားရဟုတ်ကဲ့တော့လက်ကောက်စီးထားတယ်ဒါလေးလားဒါလေးဘယ်နှကုန်းလဲဘယ်နှကုန်းလဲဒီကလဲ5ကုန်းဘယ်လောက်ရမလဲပြပြောဒီကွဲတော့ပွဲသားလောက်ကဒီပွဲသားဆိုရင်ဆရာသမားကြီးကြားပါတော့ဆရာဆင့်ကြီးရှိတယ်ပွဲသားကပုံမှန်ဝင်ရ2သိန်းလောက်ကဖြစ်တယ်ခြံတာကအနည်းဆုံး3-5သိန်းလောက်ရှိတယ်ဟုတ်တယ်ခြံတာကကိုတိုင်ဝင်ရလောက်တာမပါဘူးတို့ဆိုရင်အနည်းဆုံးတရက်တည်းကို9သိန်း10သိန်းရက်တယ်တလတလောက်ရာနဲ့ချီမြက်တယ်မဟုတ်ဘူးကျွန်တော်မလိန်နဲ့ဟောပါရာနဲ့ချီမြက်တယ်သူကဒါပေမဲ့တို့ကနည်းနည်းသူကနည်းနည်းမလိန်ပါဘူးသူကနည်းနည်းလူလေးပြောမလဲ3000ရှယ်3000ပါတော့တရက်တည်းကိုတိန်းနဲ့ရှိ3000ဆိုတော့နော်ဘာပါအရင်တော့ဆိုရင်တော့တကယ်ကတူကတကယ်10ဆုနှစ်မကဟုတို့10ဆုနှစ်မကဟုကျွန်တော်လိုင်းဟွာပေါ့နော်ကြောက်ဝိုင်းထဲမှာကျင်နေနေတဲ့ဆရာတစ်ပါးကြီးရှိတယ်တို့တို့ဒါဆရာဆင့်ရှိရပါလိညီကြီးဆိုရင်နော်အကိုကြီးပေါ့နော်ဝိုင်းကြီးညာတော့ပိုင်းကြီးလိုက်ကြီးလာတယ်ဟုတ်ပါဒါမဟုတ်ပါဘူးဒါလိုက်ထဲကမိတ်ဆွေတွေကိုဒါ sharing လုပ်ပေးတာဟာတို့တို့ကကောင်းကောင်းစုနိုင်မယ်ဝင်ဝင်ရမြဝင်ဝင်ကိုတော့ကအဲ့လားဆယ်တဲ့စီးတဲ့အရေးဆယ်တဲ့ကစင်းလို့ပြောလားကောင်းကောင်းတရားနဲ့တရားစွတ်စွတ်ဆက်ဆက်သွားမယ်ဆိုရင်ဘယ်တို့ဆန်ငယ်ဟိုနောက်ဆုံးပေါ်မှာဘူးကားတော်စီးလို့ရတယ်တို့နော်အကျိုးစားမှာတို့လို့ဆိုလဲနော်အကျိုးစားရမှာဟုတ်ခမရတော့တော့ကြီးရတယ်ကိုလေးဘလို့ကက်ဖက်တော့ဒါလေးဘလောက်ပြောလဲဗျဟုတ်ပါတော့ဘလောက်ပြောလဲကားပေါ့900ဟုတ်ဟမ်ဒီကုန်းကြီးတော့ဟာဒါလေးဘလောက်လဲပြောပါအောင်လုံးနဲ့那谁嘛？那谁嘛？那谁奥姆斯的？啊？那谁奥姆亚的？那谁奥姆亚的？到过马路边上围他了，我。你李小旭，这是三年十里十口。十口那不会，十口那不会是吧？大哥，那谁要刚刚摘的？ဟုတ်လား20ရောကောင်းကောင်းကြိုက်တယ်အဲ့တို့တရားဝင်မှောက်ပါဦးအဲ10တိန်းတော့18ပွင့်တော့10တိန်းတော့ကြည့်ပါ18ပွင့်ရော10တိန်းမရဘူးကတကောင်းကို10တိန်းမဟုတ်လေဒါစပြီးတော့ဈေးစစ်နေတာကြည့်နေတာတော့တွက်နေတာနော်ငါ5000 8000 8000 5000 9000လောက်ကြာမနော်10တိန်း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 လောလိုက်ယူမှာတကောင်းလှဆုံးကုန်းလေးယူမှာဆိုရင်တော့လောလိုက်မဟုတ်လေလာတော့မယ်ယူဆိုရင်15တိန်းကြိုက်တယ်လောလိုက်ဆိုရင်တကောင်းကို10တိန်းတော့စီးမလားစီးပြီးဆွဲတော့ကအဲ့လေပြောမယ်လို့မဟုတ်လို့ပေးနေရပဲငါညာလို့ပါကိုလို့စီးမယ်နော်ငါတကောင်း10တိန်းလို့ဆိုတော့50 50စီးမယ်အဒီချက်ကြီးပိုင်းလာတော့ရောင်စုံ80လောက်ရကျင်တယ်တဲ့ဟုတ်ကဲ့ပါလာမယ်လေကိုခုနပဲပါခုန2တိန်း900ဟာလေဟုတ်ကြီးကိုမေလာဖြစ်တာမင်းပြင်ငါကြည့်ပေးပါကျွန်တော်လည်းဆက်တာမဟုတ်ဘူးသူပြည့်စည်ပြီကျွန်တော်လည်းသဘောမဆိုင်တာဟုတ်ကဲ့ညီမဒါ3နေရေးလိုက်တခြားကြောင့်မကြည့်တော့ဒါမင်းရလားဟုတ်ဘူးလားမင်းရပဲရတော့မင်းရဆိုမကြည့်တော့ရောက်ရပြီတတော်ဘုရားနားရကွာတက်ပြီးလို့ရတယ်ခါကြီးဒါမင်းနားတော့မကြည့်တော့ရဒါမှမဟုတ်တတော်အောင်လေးချော်တယ်ဆိုတာလက်ကင်းမိတ်ဖြစ်စေပြည့်မဟုတ်ဘူးတကယ်တကယ်ချော်ပြည့်တုံးနေပေးလိုက်ကျန်တာမကြည့်တော့ရဘူးနားသိစီတာဆိုဒီကမများဘူးလေမင်းကငါသိစီတာဆိုဒီကျောင်းလာ
啊，练啊你，干哪里啊？不溜溜，干哪里没干？来没干？来搞个羊不啦？来搞，不拉嘛皮嘛嘞？俺等你嘛，就那那可能十多口，俺超等的呀，提得来。老大，可能十多口，俺得超等的呀，十多口超等的呀，那办吧嘞。你我家里那口啊，你嘛得等，可能到没有？我嘞叫他几条线，没给，别来吧，没给。那你皮皮来吧。那等于过当水台基本上，那等于过当了。我好像没记得啊，冬天水呢，咱没记得，冬天外边买嘛，反正皮不过呢。哎，不要不要，咱俩冬天啊，把它撸掉来边，把那来给我下水了吧。姐，啊，对，哎，我那个冬天的羊皮来边搞几条回呢？第二个没给你晒，十七块来了，十七块，十七块洗呢，十七块洗那个十七晒，你不拿来？不拉块嘛嘞？七对，五码嘞，那得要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 ，没牛呀，那得要。他滚晒地了，你妈的个，俺那脚里扒了，他滚俺那脚扒嘞，滚晒地嘞，就那两个输了下来，十空晒了水呢，他滚那滚有他，没俺当刚刚摘的，他那是冬囊呢。东道呢？对了，你过来的嘛？就那就那那那那什么呀？啊！哎，过没给你的，借的过来。东道呢？这好，今天不还有？不是还有？变坏了。好了，啊，江梅路的，那这他妈的变坏的，不是哪头的老板？嗯，他那东道弄死你吗？哪里了？就那哪里飘来边呢？哪里飘来？挂了，那么给挂了，挂了飘来边哪里？姑娘，姑娘，俺敲灯那回来啊，舍得哭啊，得哭的那灯半片，把那飘回来你妈的，怎么给啊？把布袋啊敲在腰尾啊，结束吧，那就发回来再讲，结束吧，那。哪里的个？哪里的啊？哪里啊？什么皮肤？对呀对呀，哪里九年岁呀？他们哪里来的？咱里头来么干活多，咱里头没抓嘛嘞，里头没有嘞，里头没有抓两个多，山里头搞不好这边嘛，九年岁了。咱里也不抓嘞，哪来的？好，好，不要嘞。那谁不要嘞？你不要嘞？对面要不要？对吗？哪点要摘？哪点贵嘞？十二贵，十二贵是咯。哪点要刚刚摘的，不要嘛啦？那等一会。那等一会。那等一会。那等于我叫两个你啊，滚晒干了鸡的，滚那滚晒，十块十七十五的吧嘞。那等于我，拿啥钱？干那什么呢？那等于我卖干鸡，干鸡有咱自己花费嘛，刚刚。俺老毛是俺关系的不？姑娘，里面你要回来不？你包回啊，对吧？里面你要不留的，那苦呀了，我都苦呀，干啥了？说着，他开牌了，他开了也白，哪都开了，没也都不回来，就那路。大理也着干啥吃的？摘的没水的，困难得吃当，困难得吃当，不他妈困难得吃当，多的呀！困难他苦啊着，苦土难的呀嘛，那大理啊，今年过的困难，六七年过的便宜呗，那。把你困难得吃当的，那就那边养兵方面。DMD， 我母脚，我母脚，我吐，我吐的裤腰没，那不吐，
တို့ဒီမှာနော်ကိုတို့ဟုတ်ကဲ့ပါကဲကိုမိုးကြော်ပေးမှစနာဖုန်းနံပါတ်လာပေးပေးနော်ဆက်တိုင်းမှာစီမံကြီးလေးတော်တော်များများဟုတ်ကဲ့ဘာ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 အားယုံမိတ်ခေါ်တဲ့တဘောနဲ့မမွာပေါ့မနေနဲ့ဈေးနဲ့ပေးထားတာကွာစိတ်ထားလိုက်နော်15ဝဲတဘောဘယ်လောက်ကြမှာ15ဝဲရောနှစ်သိန်းပဲတောင်း6000တောင်း6000ကြောင်းတောင်း9000နော်တောင်း9000လုံးကြောင်ဘာလို့လဲမြောင်းလဲမလေးဘုန်းဆက်တော်ကြီးရောတော့ဘူးနေကုန်ရလားနေကိုရလားတုံးနေမရတော့ဘာမှမသိဘူးဗျာဘာပြုတ်ရလေးလဲဗျာအားရမလားတတိမမလေးလောလေးလက်ထားဆိုင်ပဲမင်းလေးဆိုင်လေးဘာလဲတောင်းမိုင်ခလေးကကျွန်တော်တို့အဲခလေးဆိုင်အမျိုးသမီးဆိုင်လေးရောနော်အမျိုးသမီးဆိုတော့လက်ထကြွယ်တို့ပါလို့ရရနော်ခလေးက15 16ဆိုင်လေးပါနော်16ဆိုင်ဆက်ချောက်ဆိုင်ပဲနော်တောင်းမိုင်းတောင်းမိုင်းတောင်းမိုင်းက5တောင်းနီးနီးမင်းကြောင့်မကြည့်ဘူးလေကောင်းကောင်းပဲမယ်နီးနီးကက်ကက်ဘလာမိုင်း5တောင်းနီးနီးလာပါလေတခု1တောင်းဝဲနော်4တောင်းဝဲဟာအမြင့်ဆုံးပေးတာလားကြိုက်မရောတဘောဟာကွယ်မမီဟုတ်ပဲမမီဟုတ်တော့ကွယ်မမီတော့ပါကလေးဆိုင်လေးမလို့လူကြီးဆိုင်ဆိုင်တော့3000လုံးလိုက်ကြတယ်ဒီတားနဲ့ဟုတ်ကဲ့နော်အဲ့ဒီလိုပါဟုတ်ဝင်ရေးစုဆိုရအောင်ဒါလေးကဘယ်လိုရလဲဟုတ်ကဲ့ဒီတော့ဒီတော့ဒါလေးကချိုးမှငါညာပဲမလွယ်ဘူးကဟာမင်းတွေးရဆရာကြရတော့ကြောင့်တင်းတင်းမမလေးကိုဇွတ်တွေတွေးထားနော်ဟုတ်လက်စွပ်ကမျက်လုံးနဲ့ဝင်သွားတာကိုမျက်ကပ်မှလို့ပြန်ထုတ်ဖို့လွယ်မှာမဟုတ်ဘူးနော်မျက်ကပ်မှလာတာအမေရနော်မနေ့တွေးထားတာလေကိုတို့ရောင်းမလို့လေအဆောင်ကြီးမရှိဘူးတော့ဒါလေးကမနေ့တွေးထားတယ်ကြောက်ကတော့လာတယ်ဒါပေမဲ့ तू ကမရရအောင်ပေါ့နော်ကြောက်လာလေငါညီအားမလွယ်ဘူးလေဘာလို့လဲကိုကြည့်ပြီးချိန်ပြောင်းဆယ်လေးပါဆယ်လေးတွေးတာလောက်လိုက်ဘာလို့လဲငါညီဘာလို့လဲဆယ်လေးတော့ပန်းတန်းဝင်ရောပန်းမရတော့ဒီဒီလေးဝင်ရွှေတဲရောက်ပါမင်းဈေးကခေါ်ကမြင့်လိုက်တယ်ဆရာလေးကပူလိုက်ဒီမှာနှာခေါင်းမှာအပဖောက်ပြီးဝေထားရမှာဟုတ်လားကလာမလေးလို့နှာခေါင်းမှာအပဖောက်ပြီးတော့ဒါလေးခွေးလေးရှိထားရမှာနော်ဘာလို့လို့ရမလဲတေးတေးတေးကဘယ်လောက်ကြီးလာလာဘယ်ဆွဲကြီးမလုပ်ပါလဲကိုမြင်မှမမြင်တာလို့ရှင်မထက်ဆိုင်သွားကိုစိုက်ဝင်သွားပြီလို့လုပ်မို့နော်ဒါလေးကလည်းမမေဟုတ်တိတ်ပြီးတော့ဟာဘယ်လောက်လဲနှစ်သိန်းအောင်နှစ်သိန်းအောင်နှစ်သိန်းအောင်ချက်ပါအာ6000 6000 6000ဒါလေးလာတယ်ကွာတော်တော်လေးလာတယ်မဆိုး6000 6000ဟာအားပေးကြအောင်ကြီးအားပေးကြအရင်ကမျက်နှာရည်နဲ့မလို့ပေးတာဒီနေ့ကြောက်နေမမဲကြအောင်ဘာကိုကြောက်တယ်ကမမဲရလားလားမဝင်ကြလားလားမရလားဝင်လို့မရဘူးဝင်လို့မရတာအခုချိန်မှာရှိရရောင်းပေးမယ်လာတယ်ကွာလာရနော်ကိုယ်တိုင်တွေးတာဆိုတော့ဝေးရနော်ကိုယ်တိုင်လှုပ်တာဆိုတော့တဲ့တဲ့ကြည်ကြည်တွေးကြတာပါ။ဒါလေး6000စီးမလား?စီးတာပြန်။ဆင်းညွှန်6000။ဟိုဒီမကြီးကိုတက်မပြီးတော့ဘူး။ဟိုဘူးကွေအမြင့်ဆုံးပေးထားတာမလို့ပါနော်။၄000ကွေ။ဒါဘယ်လိုလဲ။ဒါတရားလေးတော့ကြားတယ်ဟော။ကောင်းနေဟိုဟာခွဲရလား။ဝဲမေးမိမယ်။ဟေး။ဘယ်ကြည့်လာလဲ။ဒါလေးလည်းမလွယ်ဘူးဗျ။ဒီတိတိလေးပဲတော်တော်လား။လာတော့ဒါလေးရတယ်ဒီအကြီးကြီးကျတော့နည်းနည်းကျေးသွားတယ်မိုက်ဟာလေတခွင်းနဲ့မလားလေမအောင်လို့လည်းမတော့အောင်မတော့အောင်လာတာပတာလေးနော်လာတာပတာလေးဒါလေးက16ခွဲလောက်ရှိမယ်နော်ဆက်ခွန်ရှိတယ်ကိုဆက်ခွန်ရှိနော်ဆက်ခွန်ရှိရဆိုတော့ဟမ်ကျွန်တော်ရပါတယ်ဘယ်9000မလွယ်ဘူးလေတင်းတင်းမမလေးကိုကတို့တွေကပုံမှန်လက်စွပ်လိုမျိုးဒူးတယ်ရှိရင်တော့9000ကျိုက်တယ်ဒီလိုမျိုးဒူးတယ်ဒါပုံမှန်ဒူးတယ်ပေါ့နော်ပုံမှန်ဒူးတယ်ဆိုရင်အဓိကကခွန်တက်မှနှစ်လောက်ရှိရမယ်ဒါတော့ပုံမှန်ဒူးတယ်တဲ့လူတွေရဲ့နော်
咋里那当咋里那当压门吗咋里也来吗盖不咋里也来吗盖不你看东南边的水东南那里亏了那那那才过了东南东南就要不了压了可以拿拿买几包吧啊你拿了不要买水刚刚的就给刚刚的就给刚刚的我别买我眼见就我见不看你了今天刚刚的就完了眼见了就完了水了是不是有台叫来吗该不过的谁摆谁来摆谁摆那哪地方别不理你啊你看八零块钱没啊？八零，嗯，那那高那里有个别呢？我外边买到很多，他里来么盖的？哎，你来吧，你那三千块来要？好了，来么盖？够了，三千块来要的啊？没有，婆婆婆婆被逼哦，连两百都不行。找个来么盖的，零块钱，没那三千块来要盖，老家嘛啦，老家，你呢？嗯。婆婆要外边买没呢？搞油包你爱吃的了呗哦，我爱吃了，那么多吃了呢，我也没见到我爱吃了啊。这天晚上谁记得？你的乖没在吗呗？你的乖？哪里不拉了你哟？那到啊阿飞嘛啊没来你们没来啦，然后你们过去那到那要没多少，那没有，那那个蒙古飞来你的那到没来的。哎，叫哪里那到？哪里也没有。我到你那里养养去吧，那没看没看。哪里不来了？咋的了？俺大号，白班的，对的对不对？对的，对的，每个礼拜呢，十小时，十小时。那块包要回来没？姑娘，那那李大。哎，不玩呗你？这回你是到更加的，就是新的会员李大。哎，那里李大要呢？那块李大呢？要他的，要不要？大理啊，牛的没喂，大理啊，牛的喂吧呢？牛的咯，叫个鸡鸡大道里呢，鸡包里在山里，他们叫个了对的。大理啊咯，牛的没喂，班里的猪的咯，猪的拿啥子吃呢？班熟的，那班里啦。大理家的有没雷当裤那套嘛？不啊，那套和雷当那套也是吧的呢？雷当那套也是的，俺那给有他的雷当裤那套。雷在空吗？那贵了吧？贵的不凡了呢。你打空，你打空他。你打空他他玩不着。你在空，够土呀！要你们要够土呀！那大爷。要。大爷。要。他不是玩加油。他没得玩哈。大爷，俺这边也不玩嘞。哦。没有啦。剩俺这边啦。剩俺这边啦。哦。哪里带路亚的带不了？这几百？没呀，票。大家挂了。不那么偏吗？不那么偏吗？哦，那公路十几点带来不？哦，这公路公路，你跑公路咩？叫的公路哪公道十几点来？带北美的。挂了，挂了，我得背着包呢。我打的没啊，没打。不，没搞糊了，这咱也得。我那洗澡，那洗澡，跟丽丽多白似的嘛，都脸面啊，一丢丢片，就洗吧呀。他来不来了？伢子要摘的，伢子要。啥子要摘吧嘞？你来小溪，溪溪叫石桥石孔，石孔石孔也困难不远，那是离不远，不哪嘞？啥子要？啥子要？啥子要？谁嘛啦？那是？
နော်ဆက်တပွဲတသိန်းနည်းနည်းဖြစ်နေပါဘူးဘူးနည်းနည်းလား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 ဘူးဘူးထောင်ပိုင်းကြပါလားတသိန်းနဲ့ထောင်ပိုင်းတော့ကြပါဘူးဆက်ကျိုးနှစ်ကျိုးသုံးသိန်းနဲ့ပတ်ငါးဘုံဟာလက်သိန်းနေပါလေဒါလေးကဟာကြီးသုံးဘုံသုံးဘုံဒါလေးလားဟုတ်တယ်ဘယ်လောက်လဲ80ကျော်လားဘယ်လောက်လဲ80ရောက်80ရောက်ညာဘာဘာဟယ်လိုဟာကွာခုနကမင်းတတောင်းလေးမလျှော့ရတော့ကြောင့်ဈေးတွေကလုံးဝမပေးတော့ဈေးတွေကမပေးတော့ဟာကြီးအဲ့လေတကောင်းနေလားအခုတည်းချာလေးမပေးရဘူးဟုတ်တယ်ဗလာ၅00ယောက်စီမလဲကိုချာလေးမလဲမြအောင်လေတက်မှချာမှာဝိုင်းနေတော့ဘူးလားဘလာပြန်စီမလဲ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 ဘာလဲဘာတီးတယ်ဟောကြီးအတိလာလီဟာဆွာလေးဒီမို့လေဘာလို့အလုံးလျှော်တာအောင်လုံးဝနည်းနည်းညံ့အောင်မလျှော့ပါဘူးပြိုင်တယ်ဘာလို့လဲဟောကြီးဆွဲဆွားနေမဲ့ဘူး၃ခေါက်၅တန်းအောင်ကောင်းကောင်း၅တန်းအောင်ကောင်းကောင်း၃ခေါက်၅တန်းအောင်မရအောင်ဘာလို့ပါလဲတီးတယ်၅တန်းအောင်ပဲမင်းရတယ်မင်းအဲ့ဒါမစီးဘူးလေဒါမစီးဘူးဆိုလည်းစီးကြတယ်စီးရတယ်ခဏနေဖတ်အောင်မရအောင်တဲ့လာဆိုင်စီးပါလေ။ဘာလို့လောက်ပါစီးပါ။ဟိုကဘွာကြိုက်တယ်၊တုံးသိန်းခွဲကြိုက်တယ်။ကိုစီးပြရမြန်ပါဘူး။တုံးသိန်းခွဲ။ချောက်လာတယ်ခွေနော်၊ချောက်ညံလာတယ်။တုံးသိန်းခွဲ။ဘာလို့မစီးပါကြီးလဲ။ဘာကြောင့်မစီးလို့ရမှာလဲ။ဒိတ်ဒိတ်ပါ။စီးပါ။ဟုတ်တယ်တဲ့ကျန်ရောင်းပေးမယ်လေကိုကျန်ရောင်းပေးမယ်နော်ခါလေးစီမကိုက်တော့ဘူးနော်ကိုကျိုက်နေတယ်ဘယ်လောက်လဲနှစ်သိန်းအောင်နှစ်သိန်းအောင်နှစ်သိန်းအောင်ချက်တော့ချက်တော့အစီရတော့ခါလေးချက်တော့စီမယ်နော်ခါလေးစီရောင်းမယ်ဟာကြီးဟုတ်ချက်တော့ဝတ်တည်ရလေပြန်စီမယ်ချက်တော့ဝတ်ပြန်ပြန်調査ကြည့်လားပြန်調査ကြည့်နော်ဒီဈေးပဲထွက်တယ်ပြောပြတာနော်အဲချစ်လို့調査ပြရအောင်တွေ့နေပြီနော်ငါကြီးတို့ကတော့မနိုင်မင်းတို့ကအပြောအခုထထောင်ကောင်းနေရောအဲ့ဒါရောင်းကြကုန်ပြီလားဒီရလေးတွေမရအောင်နော်ဟိုလေးသေးလို့မရဘူးဒီရောင်းတဲ့တို့ဒါလေးရောင်းပါဒါလေးကရောင်းပါဆိုတော့နှစ်သိန်းခွဲ15 15ခွဲရှိရ15ခွဲတစ်ခွဲကိုတစ်သိန်း16000 16000ဆိုကြအောင်နော်ဒါလေးရောင်းရအောင်ကိုဒါလေးဖြည့်ပြပါရောင်းရအောင်ရောင်းရအောင်ကြာပါဦးချက်သိန်းပဲဘယ်မှာလဲဘယ်မှာလဲဘယ်မှာမေးအေးစင်းမှာမေးရဖို့ရရေးကြည့်ရနော်ဘယ်ရလဲစိတ်ကူးလဲချက်ကောင်းလေးတွေပါလဲတ냐ရောင်းပြတ်တာလားသိသေးပါအောင်ဘယ်ဟာကောင်းလေးတွေလာနေလဲကြည့်ပေးမယ်လေကြည့်ပေးမှာပေါ့နော်ဘန်းတွေလေးရှိလားဘန်းလေပြရည်တော့ဒါလေးနှစ်သိန်းခွဲအဲ15ခွဲဟိုမှာနှစ်သိန်းခွဲရတယ်ဟုတ်ပါဘူးအကုန်ရောင်းပေးပါအကုန်လက်ဆောင်တော့ဒါတစ်မျိုးလုံးတစ်ချွေလုံးလက်ဆောင်ပေးလို့ရတယ်နော်တငယ်ချင်းတွေလားအကုန်လုံးလက်ဆောင်ပေးလို့ရတယ်ကော6ဆင်းအစ်စ်တော့ကော6ဆင်းအစ်စ်ဆေးမပါဘူးအနာစာရှင်းလက်ခအတတာပဲရှိရနော်ပန်းလေးတွေနဲ့အရေးကာလာဆန်းလေးတွေ6အချီပေါက်လေးတွေလာရတယ်ကောနော်ชาวตาเล่เนี่ยไม่เหลือหรอกกูไหนเนาะเห็นน่ะตาเนี่ยบลูอ่ะเลยอ๋อมาเจซุน้าเนี่ยแหละก็มาอยู่แกไปเนาะโหต่ําไม้10ใบนี่ที่ใจดิอยู่แกไปเนาะไม่ใช่ชื่อเดียวอยู่แกละครับนี่ฮัลโหลเนี่ยเอาပြောล่ะดีกว่าดีกว่าเดินได้กูเนี่ยตาเล่ยอมไปมั้ยเปียตาเล่เนี่ย2ต้งไว้ยัดท่าได้ใจได้อยู่มั้ย3ต้ง15ควินโห3ต้ง15 15ควินโห3ต้ง3ต้งมา3ต้งมาလေပြဘူးနဲ့ပေါ့တကူတော့မဟုတ်နဲ့ဘူးပေါ့နော်အမွတ်ထည့်ပေးမယ်နော်15ခွင့်ကို3တိကိုထူးရတယ်နော်ကိုထူးကိုထူးရတယ်တဲ့ကိုထူးမင်္ဂလာပါ
ဘာနဲ့မိုးနဲ့ထဲမှာရမှာဒီမှာပန်းလေးတွေလာရပါတယ်မနော်ပန်းလေးတွေဆူအဲဥမာပေါ့ဗျာကိုကဖုံရောင်းနေပေါ့ကိုကတခြားပစ္စည်းရောင်းနေပေါ့နော်ရောင်းကမှာဝယ်လက်လက်ဆောင်လေးတွေတောင်းပိုင်းလေးနဲ့ထည့်ပြီးတို့တော့ကအရန်တန်မှုရှိရတော့ကွနော်ဒါကဥပမာပြောပြတာပါဒါဘယ်လိုပဲဖြစ်ဖြစ်ကျွန်တော် marketing လုပ်လို့ရတယ် marketing လားဟုတ်လား marketing ဆင်းလို့ရတယ်နော်ကိုတို့ရဲ့ company ကိုတို့ရဲ့အလုပ်ရောင်းကိုတို့တို့ကစိုင်းကနားတွေအတွက်ကိုဒါလေးက promotion နေနဲ့အဲလိုနော်အဲကျွန်တော်တို့ဒီ hotel တွေဖွင့်ထားတဲ့လူတွေဆိုလဲကျွန်တော်ရှိရာ6ပစ္စည်းလေးတောင်းပိုင်းတောင်ကြီးပိုင်းတိမ်ပိုင်းလေးတွေနဲ့ပေါ်ရင်းနာလေးတွေလာလို့ရှိရင်ကြောင်မြတ်ရေနနာအစ်စ်ကိုညီမကြောက်စိတ်အစ်စ်တွေကိုရောင်းလို့ရတယ်ပါနော်ဒီအပြကန်ထဲမှာထားပြီးမှဒီလိုတက်ခွင်းကိုဒေါ်လာ2ကျပ်ဆိုလဲရောင်းလို့ရတယ်နော်3ကျပ်ဆိုလဲရောင်းလို့ရတယ်တို့တော့က2ကျပ်3ကျပ်ဆိုတာကကျွန်တော်တို့ညီမငွေ100 200 300လို့ပဲဗျာနော်တို့တော့တန်ဖိုးပါနော်တို့တွေကကိစ္စမရှိဘူးပြောတာပါနော်ဥပမာပြောတာနော်ဒေါ်လာတစ်ကျပ်ကိုဘယ်လောက်တန်ပါလဲအခုဆိုရင်3 sorry ဒေါ်လာတစ်ကျပ်2ကျပ်တော့ဖြစ်ပြီနော်ဒေါ်လာတစ်ကျပ်ကို3500ပဲတွက်ပါဗျာအဲဒေါ်လာအော် 20 30ပါเนาะ 20 30ဆိုရင်ကျွန်တော်တို့ညီမငွေနဲ့ဆိုရင်တန်ဖို့ညီမငွေ200 300ပါเนาะအဲဒီလိုတစ်ဖက်တစ်ခွက်ကော်ပြီးတစ်ခွက်စာပဲရှိပါရဲ့เนาะတို့တို့တော့ကလေအဲဒီလိုလေးတွေအကြံပေးတာပါကိုအကြံပေးတာပါเนาะကိုကနောက်ဆုံးမိတ်တခြားဆိုင်ကနားတွေပစ္စည်းလေးတွေကောင်းကောင်းလေးတွေရောင်းတဲ့ဆိုင်ဆိုလည်းလက်ဆောင်ပေါ့လက်ဆောင်လေးတွေထည့်ပြီးလို့ရှိရင်တို့တို့တော့ကအရန်ချိန်တဲ့ဟိုစားပဲမျိုးဖြစ်မယ်ပြောကိုဆိုင်ရောအမြဲအမတ်တရအမဲ့ရနေမယ်ဟိုဝယ်ဆောင်မျိုးဖြစ်နိုင်တယ်ပေါ့เนาะအဲကိုထူးရပါရဲ့เนาะတို့ကဝါရှာလေးတွေခွဲဝါရှာလေးတွေကရောင်းပြီးသွားပြီလို့ခွေနော်ဒါလေးရောင်းပါနော်4000ခွဲဒါလေးက6000ဖြည့်ပေးပါနော်ဒါလေးအလေးပြန်တိုင်းလို့ရပြီဒါလေးက25တိုင်းမရလားလား25တိုင်းကအကုန်တွေကအလိုက်ထဲမှာဒီညံရောင်းပြီနော်ဘလောက်မှလဲအကုန်တွေကဘလောက်မှလဲအကုန်တွေကအကုန်တွေခွေမင်္ဂလာပါနော်ဒီကလေးကျွန်တော်ဘလောက်နဲ့ရောင်းပြပါလဲအခု6တိကိုကျွန်တော်ကကောင်းနောက်ကြောက်တွေကို10ပိုင်း10ကြီးပိုင်းရာပိုင်းတွေကောင်းဝယ်ပေးချင်ပါတယ်နော်ဟုတ်ကဲ့အဲ့ဒီတော့ကြောင့်ကျွန်တော်တရားနဲ့တရားပေါ့ခွာမိတ်ဆွေစစ်တီလေးတွေရောင်းပေးမယ်ဆိုရင်တော့မိတ်ခေါ်ပါတယ်လို့နော်ဖြီးကလေးမိုးပေးပါတဲ့ဟုတ်ကဲ့အမလားကိုလားမသိဘူးနော်ကျွန်တော်ရှမ်းမှာကပထမမတက်လို့ပါဗျာအမတို့ရှိမှာကဒီလိုက်ရတဘောကပြောတော့လေအကိုတို့အမတို့ရှိမှာကပရမအကိုတို့ရဲ့ကွန်မန်ကပရမတက်တာမျိုးဖြစ်တယ်ဖုန်းနှလုံးနဲ့ကြည့်ကြည့်ပါအကိုတို့မနက်ဖုန်းတခြားဖုန်းနဲ့စောင့်ကြည့်လိုက်အကိုတို့မနက်ဖုန်းမှာကပထမဆုံးတန်တက်တယ်တခြားဖုန်းမှာအကိုတို့တိတ်မှာပေါ့တယောက်တည်းနှစ်ဖုန်းကြည့်အောင်မတခြားဖုန်းမှာအကိုတို့မှာပထမမကြပါဘူးနော်အဲ့ဒီလိုမျိုးရှိပါတယ်နော်အကိုတို့နားလည်ပါပါနော်ဒါလေးက6000နဲ့ရထားတယ်အလုံးပေါင်းလက်စွပ်လေးက၄ခွင်ဒါလေးကတော့ရှယ်ပဲဒါလေးကအရန်လာတယ်ဒါလေးကခွင်းတေးပါလို့လေနော်ဒါလေးလည်းလာပါတယ်နော်ခုံကလေးဒါလေးလည်းချွန်ရစ်ကလေးနဲ့ဗျာနော်ဒါလေးကခွင်းဆိုင်က16ခွဲ16 16ခွဲ16လေးတွေပါဒါလေးကတော့ဆွဲတီးလေးလို့လို့ရတယ်ဒီနှစ်ခုပေါင်းမှလက်စွပ်မိုးရှင်လေဒီနှစ်ခုပေါင်းမှဆွဲတီးလေးချိတ်ကလေးနဲ့ဖြစ်ဖြစ်ကျိုးလေးနဲ့ကျွန်တော်တို့ဆွဲကျိုးလေးဖြစ်ဒီဇိုင်းလေးပါဖန်စီဒီဇိုင်းလေးဖြစ်ဖြစ်ဆင်လိုက်မယ်ဆိုရင်ရမ်းလာပါနော်လက်စွပ်စင်တော့တေးတယ်ဗျာနော်ချိုးနိုင်ချိုးရနိုင်တယ်နော်ဒါလေးကကြိုက်တဲ့ယူမယ်ဘူးဘူးရောပါပြီးသားပါ9000မှာကြိုက်တယ်ယူမယ်ကျွန်တော်လက်ကြီး6000လောက်ပြတ်ပါတယ်နော်ကြိုက်တယ်ယူမယ်9000မှာသင်္ကလာပါဗျတခါမှရမနေဟုတ်ကဲ့ရအောင်လုပ်ပေးပါမယ်ဗျဒီကလေးရိုးကောင်းရတယ်နော်ဟုတ်ကဲ့အမကြီးဒီကလေးမိုးပေးပါဆိုတဲ့အကောင့်အမဘာလို့ကျန်တာလဲမသိဘူးရအောင်လုပ်ပေးပါမယ်နော်အကာမျိုးကောင်းအကာမျိုးအကောင့်ရပါတယ်ကိုနိုင်မင်းနှောင်းကြပါတယ်နော်ခဏနှောင်းကြတယ်ဒါလေးက4000ခွဲဝယ်ရသေးရှိပါတယ်ဒီတောင်ခွဲဒါလေးကတော့ရမ်းတန်တယ်နော်၃ခွဲမင်းကလေးဝတ်ပါဗျအမဝတ်ပါနော်ယူသားတွေအတွက်တော့မဟုတ်ဘူးဒါလေးကတော့ယူသမီးအတွက်ပါခွင်းတေးလို့ပါခွင်းကြီးသွားရင်တခွင်းနဲ့5000တန်ပါရဲ့နော်၃မင်းကို4000ခွဲနဲ့ဝယ်ထားတယ်ဘူးလေးလည်းပါမယ်ဗျနော်ဒါလေးဆိုလက်စွပ်ဘူးလောက်ပဲရရနော်လက်စွပ်ဘူးလောက်ဆိုရရလေအဲဒါလေးကခြိုက်တဲ့ယူမဲ့ကိုယ်တွေခြိုက်တဲ့ယူမဲ့5000 6000ပါလက်စွပ်ဘူးလေးပဲ5000 6000ပါအာမြို့တမီဝက်လေးပါနော်ပန်းလေးတွေပါနော်ဒီမှာပန်းရိတ်ကလေးတွေပါနော်နှကန်းသားလေးတွေပါလှတယ်ဟိုဘယ်ချိုးနေဘာနေဒီနေရအောင်5000 6000 5600ပါကိုထူးရတယ်နော်ကိုထူးရပါတယ်ဗျ
ဘာလဲမရတာလားလဲလို့ဩမနေဘူးတော့ငါဝင်မနေဘူးတော့ဟုတ်ကဲ့နည်းဖြီးလိုက်လို့ပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်လည်းကိုဒါအမြင်ဆုံးဝင်ပေးထားတာတော့ကိုဈေးမနေဘူးတော့ကိုရကြာတော့ငါကိုရအာယုန်နေမြင်လာတာမသိရောက်တာလွယ်တော့လေမလွယ်ဘူးတော့ကျွန်တော်တို့တကယ်တကယ်ဒါတက်တက်ပေါ်မှာဈေးချင်လာတာပြေပြောတက်တက်ပေါ်မှာဈေးရောမလားကြည့်တော့ဘယ်တော့ကြာရဲ့ဒီပေါ်လေးဝင်ရုံဝင်ပေါ့လေတော့ရေးရေးတော့ပြန်လာဝင်လို့ရအောင်အဲ့မင်းအပွင့်အပွင့်လို့မတိုက်ဘူးကလည်းမဟုတ်ဘူးကွာမင်းချေကအခု9,000 6,000 နဲ့ဝင်တဲ့ပွင့်နဲ့ဒီတက်လာရေတော့ဘာရှင်းပြောလိုက်စမ်းပါတော့ဟန်ကြီးလို့အခုတက်ပေးမယ်ကျွန်တော်တက်ပေးမယ်တက်ပေးတဲ့ပုံမှာတက်ပေးတဲ့ပုံမှာလုံးမလားစီရောမလားနှစ်ဆက်ခွန်ရဲဘဘနော်တူရှာနောက်ကြောက်တွေအပွင့်အထုပ်တွေပါလေနည်းနည်းဂယူဆိုင်ဝယ်တော့တဲ့လားအပွင့်ထုပ်ရောင်းရင်တမျိုးအထည်ရောင်းရင်တမျိုးဖြစ်တာနော်အားကြောင့်မလို့နော်အဲစီးမယ်လေနော်ရာတိလည်းလောက်ပါနော်ကိုဒီဖောင်ရောငါဖောင်ရောဘာလဲမသိဘူးဒါလေး20ခွန်စီးမယ်ဗျ20ခွန်20ခွန်တိုင်းစီးမယ်နော်ဒါလေး20ခွန်တိုင်းစီးမယ်ဗျနော်အဲလိုက်ကပေးရတော့မလားရောင်းမဲ့ကိုရှိလားကြီးတွေမရှိတော့ဟုတ်ပြီဟုတ်ပြီဟုတ်ပြီမဆိုးဘူးလို့ဒါအပြေဆုံးပဲလို့ဆိုရင်ရှင်းသားရောင်းပါဟုတ်ကဲ့ဒါရောင်းပါရောင်းပါကိုကျွန်တော်ဈေးနဲ့အယုံရဲမမြင်တော့ပါနဲ့လို့တော့ကျွန်တော်တစ်ခါကျတော့ပြောပေးရတယ်ကျွန်တော်ရှင်းရောင်းရတာလို့ကြာတော့ကိုတို့အယုံတက်သွားလားပြန်ပြောရတယ်ဒီဘက်လည်းပြန်ပြီးအယုံချရတယ်ဗျာဒါကြောင့်ကိုတောင်းနဲ့ရထားတယ်နော်တုံးဝင်းကိုကိုတောင်းကိုတောင်းနဲ့ရထားတယ်နော်အစ်ဒီလိုလေအယုံလေးလည်းပြန်ချနိုင်တယ်ဆွေးရည်လေးလည်းရှိအောင်ပါအဲ့တူနဲ့ကိုနဲ့အဆင်ပြေအောင်ပေါ့ဗျာနော်တူတို့လည်းဟိုရေရှည်ပေါ့ရေရှည်တော့ပပပေါ့ဗျာတူလည်းအများကြီးမမြတ်ဘူးရယ်ပပကျွန်တော်လည်းပပအဲ့လိုတွားရတာပဲလေနော်ခလေးလှတယ်ကိုကိုတောင်းသူကမရောလို့နေတော့ဒီမှာဒီကိုတွေကအာယုံနဲ့ဆွတ်တက်တော့ခုမှနောက်ရက်လည်းဝင်ပေးပါမယ်နောက်ရက်လည်းဝင်ပေးပါမယ်ရောင်းပါဆိုမှတူတို့အာယုံပြန်ချလို့ပါဟုတ်ကဲ့ဟုတ်ကဲ့ပါမလွယ်ဘူးမလွယ်ဘူးတချောင်းလေးကမလွယ်ဘူးနော်ဒါလေးကိုတောင်းရထားတယ်ဗျာကျိုက်တဲ့မိတ်ဆွေတွေဒါလေးဆိုတကွင်းတကွင်းတောင်းပိုင်းပဲတန်ပါအခုလိုပစ္စည်းတွေတိမ်ပိုင်းဝယ်တယ်လို့ဆိုရင်ဒီလိုတောင်းပိုင်းကောင်းကောင်းတန်တဲ့ဟာလေးတွေလက်ဆောင်ပေးလို့ရတာပေါ့ကွာဒါလေးဆိုရင်အမျိုးသမီးတို့ကနော်ဒီ၆ကကျွန်တော်တို့လိုက်ထဲမှာဒါပင်ရင်တိုင်းရိုက်ဖြစ်တဲ့ကြောင့်ပေါ်ဆောင်ကောင်းနဲ့ကိုယ်တိုင်တွေးကိုယ်တိုင်ဝယ်ကိုယ်တိုင်ဖြတ်ပြီးကိုယ်တိုင်တွေးတဲ့လူတွေလက်ထဲရရလို့တော့တန်တာနော်ဒီစင်းနဲ့ရတာအပြင်ရောက်သွားရင်ဒီ၆ကဒီတိမ်ပိုင်းတန်သွားရယ်နော်တစ်ခုတိမ်ပိုင်းတန်တယ်ကိုအဲကျွန်တော်ထိုင်းမှာရောက်တဲ့ကိုတွေကြည့်ကြည့်ပါထိုင်းရကိုတွေကျွန်တော်တို့ကြောက်စေးတန်းရှိရလေဒီလိုမျိုးအရေးတွင်းရှိတဲ့ကြောက်ကိုကိုတို့ထိုင်းစေးဘက်မှာလေအဲရှင်းမိုင်တို့ဘာလို့မှကြောက်စေးတန်းနေရှိတယ်အဲ့မှာကြည့်ကြည့်ပါဟောအဲ့ဒီလိုအဲ့မှာကြည့်ကြည့်ပါဒါတစ်ခုတစ်ခုကိုတို့တို့လင်းသာတိန်ထက်မနေဘူးဗျမနေတဲ့စေးနဲ့ရောင်းတယ်ပြီးတော့တို့ကကြောက်တော်မှာတိတ်ပြီးတော့မဟန်တွက်ပါစမစစ်တာရှိတယ်ဟောရှင်းမိုင်တို့ BNN တို့မှာပေါ်တယ်ဒီလိုမျိုးကြောက်တွေပေါ်တယ်ဒါပေမဲ့အဲကျွန်တော်တို့ဒီဈေးနဲ့လုံးဝမရအောင်ကိုဒါတောင်းပိုင်းနဲ့ရမှာဒီဒါဆိုရင်၃ခုကို၉တောင်းရထားတယ်ကိုတို့ကျွန်တော်ကလက်ကီတောင်းပိုင်းလေးယူပြီးတော့ပြန်ရောင်းပေးပါကျွန်တော်ကကိုဒီမှာလဲချောင်းလာအောင်ပေါ့နော်အားရရအောင်ကျွန်တော်လည်းပြောရတာပေါ့ကျွန်တော်လည်းတောင်းပိုင်းလက်ကီတော့ယူပါရဲ့နော်ဟုတ်တယ်အရှင်းမိုင်တို့ဘာလို့မှလဲညီမနိုင်ငံတတိယနဲ့ဝယ်တယ်ဟိုမှာကျရင်10ဒင်းလောက်ဖြစ်သွားတယ်နော်အစပေါင်း10ဒင်းလောက်တက်သွားပါလေကိုနော်တကယ်ပါနော်ဒါလေးကလှတယ်ဟုတ်ကိုဒါလေးလှတယ်၉တောင်းဝယ်ထားတယ်ဘူးလေးရောပါမယ်ချိုက်တယ်ယူမယ်လက်စွပ်ဘူးလေးပေးပါတတိယတတောင်းပါတတိယတတောင်းဘူးပါမယ်နော်ကျွန်တော်အခုကျွန်တော်ကိုတောင်းဝယ်တတိယတတောင်းဆို2000လက်ကီယူရဒီဒီမှာဘူးတွေပါနေပါကျွန်တော်တို့ကဟိုထည့်ပေးရဗျဘူးဘူးတွေပါထည့်ရတယ်နော်တတိယတတောင်းပါကြည့်ပါကိုကြော်လေးလှပါလေနော်ကြော်လေးလှပါလေနော်တတိယတတောင်းပါကိုတတိယတတောင်းပါတခုတည်းနဲ့ကိုလှရအောင်ဒီမှာကြည့်ပါနောက်ရက်တွေကျရင်ဒီကကိုစားချင်းနောက်ရက်တွေလည်းကောင်းကောင်းဝယ်ပေးမယ်ကိုကျွန်တော်ညီကောင်လိုမျိုးမိတ်ဆွေလိုမျိုးရေရှည်သွားဖို့ကြည့်ရပါလေနော်ကိုတို့ကဈေးမနေဘူးတော့ကိုတရားလေဟာကိုနေနေဆိုရခံစားချက်မခံစားနဲ့အခံစားခံစားပြီဆိုရင်ကိုနဲ့ကျွန်တော်တို့ကမကြခင်လမ်းခွဲရတော့ဘာလို့ဖြစ်တယ်လဲနော်ကျွန်တော်လည်းလူရင်းနဲ့နေတိုင်းရောင်းပေးလို့ဈေးနေနေဆိုတဲ့အမြင်နဲ့ဘယ်တော့မှမဝယ်ဘူးနေတိုင်းရောင်းပေးလေဒီဈေးပဲဝယ်ပေးမှာနေနေဈေးပဲဝယ်ပေးမှာနော်စိတ်ချကိုရတော့ဟာကျွန်တော်တို့ကဟိုကျွန်တော်တို့ကရှင်းရှင်းလင်းလင်းဒါစိတ်ရှိအောင်လို့ပြောပေးတာကိုဖြစ်တယ်လို့လေညီမလူမျိုးကခံစားတတ်တယ်အခုတော့ကျွန်တော်တို့ကပတ်ဝန်းကျင်ခံစားတဲ့ပတ်ဝန်းကျင်ကြီးပြင်းလာတာဗျာနားရလားခံစားတဲ့ဟိုဟာဒေတာကနေကြီးပြင်းလာတာဆိုတော့ခံစားတတ်တယ်အဲကြောင့်မခံစားရအောင်ကျွန်တော်တို့ကပြောပေးရနော်တတိယတတော်ဘယ်နဲ့တတိယတတော်ဘူရီရလာလဲမြေစကားတွေပြောများနေတာနော်ဘုကဖုံးလာတယ်ဘုကဘုကပြောတာလားဟုတ်ဟုတ်ဟုတ်ကိုစောင်းကြီးဝင်ရအောင်ကိုစောင်းကြီးဝင်ရအောင်ကိုနိုင်မင်းနဲ့ကိုနိုင်မင်းနဲ့နည်းနည်းနောက်ကျသွားတယ်နော်
တော့ငါအဲ့လိုပြောရတယ်ဝေတခြားနေလေးတော့မပြောရင်ကျွန်တော်လေဟာကိုတော့ဈေးနေတာလားဆိုပြီးခံစားတော့ရင်ကျွန်တော်စိတ်မချမ်းသာဘူးဟာတူနဲ့ကျွန်တော်နဲ့တရားရောကားတာရောင်းမင်းနေရမလို့အာယုံတက်သွားတာလို့ဒုဒုဘကကျွန်တော်ဘကလည်းဟိုရောင်းမင်းနေရမလို့ဈေးကိုနှိမ်ပေးတာမျိုးတူဝါတာဖောက်သွားပြီဆိုရင်ရရှိမခံတော့ဘူးဗောနော်ငါတိကျရင်တရားနဲ့တရားရရှိမခံတော့မှာဆိုလို့ကျွန်တော်ရရှိခံနေတယ်လေတိကျတိကျကျွန်တော်တော့ရရှိခံနေတယ်ဗျာနော်အကိုနဲ့ဟုတ်လားအကိုအပွင့်ဒီလက်ဆွတ်တွေးနေတယ်များဝဲချင်တယ်ဗျာနော်အဲကျွန်တော်လည်းလိုက်လို့နေတွေအကိုလည်းရောင်းကျင်တယ်ဗျာအဲ့လိုစိတ်လေးဖြစ်ရမှာနော်โอเคโอเคပါဦးပေးပါခလေးရကိုစောင်းညင်ညင်ဝင်ရလှရတော့ကိုအတက်နိုင်လို့ချက်တာကောင်းကောင်းပြီးတော့ဆေးတွေမတုံးနဲ့တော့ကိုဒါကျွန်တော်ဆေးတုံးရင်ကျွန်တော်ဆေးမတုံးမဲ5000ကျိုက်တဲ့ဟာကိုဆေးတုံးလိုက်ရင်1000ကျိုက်တော့ဒါတူပါနော်ဆေးဆိုတာကလက်စုပ်မှာတချို့ကရောလိုအပ်ထက်ပူအောင်လှနေတဲ့လက်စုပ်ကိုလိုအပ်ထက်ပူအောင်ပေါ့နော်နည်းနည်းလေးဆေးလေးရိုက်လိုက်တာပေါ့ရိုက်ထည့်လိုက်တာပေါ့နော်အတော့တရားဝင်တော့ရောင်းပိုင်ဝင်ရှိတယ်ဒါပေမဲ့ကျွန်တော်တို့ကတော့မကြိုက်ဘူးကျွန်တော်တော့မကြိုက်ဘူးကိုတရုတ်တွေကြိုက်ရင်ကြိုက်မယ်ကျွန်တော်မကြိုက်ဘူးနော်ကိုစောညင်ညင်ဝင်ရတယ်ဗျာနော်ကိုနိုင်မင်းနဲ့ဒုတိယဖြစ်သွားတယ်ဒါလေးလည်းရောင်းမိမယ်တဲ့ကိုခုနကဒီ6000နဲ့တာကိုသူကဖြုတ်သွားတာကျွန်တော်ရောင်းကြည့်အောင်တော့တစ်ချက်ပြန်ပြောတာပေါ့ကိုရနော်ညီကိုတွေဆိုတော့လေဒါလေး2000ရတယ်ဗျာရောင်းကြည့်အောင်ကိုစောညင်ညင်ဝင်မင်းညီမလားမရဘူးလားလေးတိန်းတော့မရအောင်နော်ဘာလို့လဲ6သိန်းခွဲတော့မရအောင်ဘာလို့လဲမအောင်ဘယ်လိုလဲမရအောင်မင်းပြန်လာဘူးဘယ်လိုပြန်လာဆုံးလို့လားတယောက်လည်းလည်းဝါတော့တယောက်လည်းလည်းဒီချက်ဝက်လာမယ်လေချက်ဝက်လာမယ်ချက်ဝက်လာမယ်တော့ဝင်ချက်ဝက်လာမယ်ချက်သောင်းလေးတစ်ခုရရတယ်ချက်သောင်းရှိရအလေးရတသိန်းအား2သိန်း2000ရတာနော်2သိန်း2000ဒါတို့တို့ကတို့ကဒါတော့မရောင်းနိုင်ဘူးတို့ကတော့မှန်းထားတာ3သိန်းလောက်မှန်းထားတာကျွန်တော်မလို့ရောင်းမေးတာချစ်ဖို့ကောင်းတယ်ဒီကိုရနော်ချစ်ဖို့ကောင်းပါလေနော်အားလုံးအားလုံးဒါကမျိုးတော့ဝက်ပါကျွန်တော်လက်နဲ့ရှောင်းနေရနော်ဒါဆိုရင်19ဆိုက်ရှိတယ်ဗျကျွန်တော်လက်နဲ့ဟော18ဆိုက်ပေါ့နော်18ဆိုက်ကြော်ကြော်ရှိတယ်ကျွန်တော်လက်နဲ့ကွက်တိဆိုရင်19ဆိုက်ဒါဆိုရင်18ဆိုက်ကြော်ကြော်ကျွန်တော်လက်ထက်ကိုတော်တော်ကြီးရှောင်းနေဆိုရင်တော့19ဆိုက်ဒါဆိုရင်19ဆိုက်ကျွန်တော်လက်နဲ့ကွက်တိပဲကွက်တိအဲဒါကွက်တိပါနော်ဒါလေးဆိုနှားရအောင်ကွေးရနော်ဒီမှာချော်လေးနော်မပြောတော့ပါဘူးနှားတဲ့ကြောင့်မပြောတော့ဟိုကရောင်းတဲ့လူတွေကစိတ်မချမ်းမသာနဲ့နဲလိုက်တာနဲလိုက်တာနဲသွားတယ်နဲသွားတယ်နဲထင်နေပါဆိုလို့ထင်နေတာပါဆိုတော့တကယ်ထင်နေအာယုံလင်းကိုကြောက်ကိုအာယုံရမ်းတန်ရကြတော့လေရှောင်းပြီးနှက်မျောကြတယ်တကယ်ပါနော်ဒါလေးက၅ခွင်အောက်မှာကဒီဟာလေးကဘယ်လိုလုပ်ရမလဲဆိုဒီတိုင်းလေးသွားမှာကိုကျိုးလေးနဲ့ဒီထဲကနေကျိုးလေးဝင်ပြီးပါလေဒီလိုမျိုးလေးဆွဲလေးလေးသွားမှာမင်းကလေးဝက်မင်းကလေးဝက်ကလေးဝက်ကိုယ့်ရဲ့တာသမီးငယ်ငယ်လေးတွေရှိတယ်နော်အဲဒီအတက်ပါနော်ဒီဟွာပေါ့လူငယ်ပေါ့လူငယ်မင်းကလေးသမီးပြိုတွေပေါ့နော်တာပြိုတွေအတွက်ဒါလေးဆိုရင်လှလှလေးနဲ့အရမ်းလာတယ်ဗျာနော်ကျိုးတက်တက်လေးနဲ့လှလှလေးဆင်မြန်းပြီးလို့ရတယ်နော်ကျွန်တော်တို့ကဒါလေးဆိုရင်ဒီမှာကွင်းလေးက5ကွင်းကွင်းတက်လေး5ကွင်းပါမယ်အတုံးလေးက2တုံးပါအောင်မယ်နော်အတုံးကတော့2တုံးပဲပါရတော့ကိုွင်းရတော့5ကွင်းပါရတော့ကျွန်တော်အတုံးတုံးပြောက်သွားလို့ကိုတို့များယူထားလာဖြစ်သွားမှာဆိုလို့နော်ကိုတို့ယူမထားပါဘူးလို့ဒါလေး5ကွင်းက2သိန်း2000ရထားတယ်ကြိုက်တယ်ယူမယ်ကြိုက်တယ်ယူမယ်ဘူးရောပါမယ်မြို့သားဝင်းအမျိုးသမီးဝင်းအကုန်ရတယ်နော်ဒီထဲမှာကျောင်းသားလေးလာတယ်ကွာကြိုက်တယ်ယူမယ်2သိန်း4000ကွယ်2သိန်း4000ကွယ်2450ပါဗျာ2450နှစ်လေးငါပါဗျနှစ်လေးငါနှစ်လေးငါလာတယ်ကွေ6ရေတွေးတွေကောင်းတယ်နော်ငါခွင်းကိုနှစ်လေးငါဆိုတော့တကွင်းကိုကျွန်တော်တို့9000ပါလားနော်9000ပဲထားပါနိုင်မင်းနိုင်ရရနော်ကွင်းကို9000ပေါ့နော်ကိုလင်းကိုနောက်ကြတယ်ကိုနိုင်မင်းနဲ့ဆိုရင် iPhone ဖြစ်ဒီပရိုမတ်တာများတစ်လုံးလောက်ဝယ်တဲ့ customer ကိုဒီလိုမျိုးလက်ဆွတ်တာပေးလိုက်အားကိုတဘွာတော့တို့ရဲ့မိတ်ဆွေတွေတော့ကိုယ်ဆိုင်ကိုလမ်းညွှန်တော့မှာဥမာပြောရတော့ကွေဆီအရေးလောက်တာမဟုတ်ပါဘူးတကြတယ်ကိုတို့ကဘိုင်းကောင်းနေမဲမသိဘူးဆိုရတော့မဖြစ်ပါနဲ့ကျွန်တော်မိတ်ဆွေတွေကိုမြင်တာပါနော်ကိုနိုင်မင်းနိုင်ရတော့ကျွန်တော်ဖုံဘယ်လိုပြောမလဲဖြတ်ချီလောက်ပါလေဗျာနော်ကျွန်တော်မိတ်ဆွေညီကိုတွေတည်းကတိုက်ထဲကအကိုတွေညီမနိုင်ငံမှာဖုံပစ္စည်းအပိုပစ္စည်းတွေဖုံတွေကိုအားပေးခြင်းနဲ့ညများဆဆနဲ့ပြန်ပြီးမှလက်ခွဲအနေနဲ့ဖွင့်ခြင်းနဲ့ဆိုရင်တော့ဒီကိုနိုင်မင်းနဲ့ဆိုတဲ့အကောင်ကဖုံကိုဖြတ်ချီပါနော်အဲဘယ်ပဲရတယ်နောက်တာရှိလေးကနေပြီးမှတာရှိလေးမှာတို့ကောင်းကောင်းပေါ့နော်ဖုံကိုအကြီးကျယ်လောက်ပါလေဗျာနော်ဒါလေးကမိတ်ဆက်ပေးတာပါကျွန်တော်ရှိရဝယ်တဲ့မိတ်ဆွေတွေကြောင့်ကျွန်တော်တို့ကစပွန်ဆာပေးတာမပေးရတဲ့အချွတ်ညာပေးတာပါနော်โอเคခုနမင်းနိုင်လုပ်ငန်းကိုင်ကန်နေဒီထက်မှကဖြစ်ထုံးပါသေးနော်ဟုတ်ပြီ၄နိုင်ထိုးစင်တော့တင်ရတော့မှာနော်ဒါလေးကမနက်ဖက်မှကိုတစ်ချက်ကြည့်ပြီးတော့စဉ်းစားမယ်နော်ညီနော်စီထားပြီးတော့ဒါလေးမရဘူးတဲ့ဗျလိုက်လေးနိုင်ရ
စကားရမ်းပြောတာဝေနှက်ခမ်းနေကွေးနေလျှောက်လဲလျှောက်တယ်တော့ဘုလို့ညီမကိုနှက်ခမ်းမကွေးအောင်ဆေးဝဲခိုင်းတာလဲမဝဲပေးဘူးသူကလေသူကခိုင်းမဲခိုင်းစားတတ်တာအေးဝဲပေးမယ်တဲ့ကွေနော်ဟုတ်ပြီရပြီနော်မင်္ဂလာပါဝေမင်္ဂလာပါအားလုံးကျွန်တော်လိုက်ကိုဝင်ရောက်ကြည့်ရှုတဲ့မိတ်ဆွေကြီးကိုပေါ့တခုချင်းတယောက်ချင်းကာဘာပြပါတယ်ကိုကြီးကျေးဇူးတင်ပါတယ်နော်အားလုံး